အလုံးမင်္ဂလာပါခင်ဗျာကျွန်တော်နောက်ဆုံးတရားတွေအချိန်လည်းနေနေနှောင်းသွားတဲ့အတွက်စပြောချင်တာတော့ကျွန်တော်ပိတ်သက်ကိုအားနာတာပါကျွန်တော်ထင်ပါတယ်မနေ့အစောကြီးကလာမယ်ထင်တယ်နော်ဒီလာတာ၄ရက်ဆိုတဲ့အခါကျတော့နော်ဂျာမန်နာပါညာဆိုတော့ကိုကောင်းကကျွန်တော်လာပြီးတော့ဖိတ်တယ်ရန်ကုန်မြို့ကျန်ခဲ့တဲ့၆လောက်ကတော်တော်ကြာတယ်မိုးရင်းပဲကြီးမှတ်မိတယ်ကျောင်းနဲ့လာပြီးတော့ဆရာကြီးတွေပွ
လားလို့ကွဲချက်တာပေါ့မလုပ်ပါနဲ့လို့ကျွန်တော်လည်းမအားရဲဆိုတော့သူကလည်းဘယ်လိုဖြစ်တယ်မသိဘူးလေးရောက်လို့ချင်တဲ့ဆရာကြီးဆိုသူပြောတာပြောတာနဲ့ရက်လေးပါလေညှိတဲ့ခါကျကျွန်တော်ကဒီရက်တော့မလုပ်နဲ့ဗျာဒီရက်ကကျွန်တော်တို့ရန်ကုန်တက်သူမှာ10လမ်းနေအောင်စင်းလုပ်နေတဲ့အခြေကြီးပေါ့မနေ့ကကျွန်တော်ည7နာရီခန့်လုပ်နေတာလေးဒါထားတော့ဒါကြောင့်ကိုကောင်းကြီးဖြစ်နေရင်တော့ဗျာလို့တပတ်လောက်ဆုတ်ပါလားဆိုတော့တပတ်လည်းဆုတ်လို့မရဘူးဆရာလေဒီရက်ပဲလုပ်မှာလေလူကလည်းမလျှော့ကျင်ဘူးတဲ့ကဲဒါဆိုရင်တော့ဆရာချီဦးညုံနဲ့ဆရာနေဝင်းမြင့်နဲ့မခင်ခင်ထူးနဲ့အသက်ကြီးပိုင်းကိုစောက်ခေါ်သွားလိုက်မကြီးနဲ့ဟောဒါကြီးဆရာမဖုတ်တာယူယူပြောတာယူကျွန်တော်လူငယ်ကိုထားလိုက်ထားခဲ့လိုက်ဆိုတော့အထားခဲ့ပြီးတော့ကျွန်တော်မနေ့ကမှရှင်းလိုက်ရင်းနဲ့ပါလာပြီးတော့ကြပြားကတိအဲ့ဒီပြချပြီးတော့ဒီမှာတဲ့ဟော်ပီတကမနေ့ဖန်ပြန်ပေါ့ဗျာအခုကျွန်တော်တက်တဲ့ရှင်းရတဲ့လေးအချိန်ညှောပါပြီနာရီက4:55ဆိုတဲ့ခါကျတော့ကျွန်တော်55မိနစ်လောက်သို့မဟုတ်တနာရီလောက်ပေါ့အဲ့ဒီမကြော်အောင်ပေါ့ပြောပြီးတော့ရက်ရင်ကောင်းမယ်လို့ကျွန်တော်ထင်တယ်ပေးသက်ကိုအားနာတာပါဒါလေးကပထမပိုင်းပြောထားခြင်းလားနောက်အရေးကြီးတာစလိုက်အောင်ကျွန်တော်တို့ခုနဆရာချီဦးညိုမဲဖောက်တယ်လို့ကျွန်တော်လည်းတစောင်းဖောက်ပေးဖို့ပြောပါတယ်အဲ့ဒါထပ်ပြီးတော့ပြောရမယ်ဆိုရင်ခုနစကားရှုပ်သွားမှကြောက်လို့ဒီအဖြူအောင်လက်များအဖွဲကိုအမီအရန်နေပြီးတော့မှလက်ဆောင်ပေးတာလေလက်မှတ်2ဆောင်ဒီပိတ်သက်ကိုပေးတာမဟုတ်ဘူးသူကဒီလုတ်တဲ့ဒီအဖြူအောင်လက်များအဖွဲကိုပေးတာသူက present ပေါ့ကျဲတဲ့လူစီးပေါ့တို့တော့ဒီအဖွဲကနေပြီးတော့လာတဲ့ပိတ်သက်ကိုပြန်ပြီးတော့သူကစေတနာတုံ့ပြန်ခြင်းနဲ့ပြန်သူကတက်တယ်သူကသူ့လိုမစီးတော့ဘင်းနဲ့သူကမဲဖောက်ပြီးတဲ့သဘောနော်ဟိုကပေးတာကအမီအရန်ပေးတာကဒီအဖြူအောင်လက်များပရိုက်တာအဖွဲကိုပေးခြင်းဖြစ်ပါတယ်
ဲ့ဒီအဖွဲ့ရတဲ့ခါလာပြီးတော့ပြန်ပြီးတော့မှဒီပေးသက်ကိုမျက်ဖောက်ဝင်ခြင်းဖြစ်ပါလေတစောင်းကျန်နေတယ်ခုနဆရာချီဦးညိုတစောင်းဖောက်သွားတယ်ဆိုတော့ကျွန်တော်တစောင်းဖောက်ပေးရမှာပေါ့နော်အဲ့တော့ကျွန်တော်လက်စစ်ကူးတက်ရပေါ့ဆရာချီဦးညိုလို့ကျွန်တော်ကဘိုးကျောင်းဆန်နေမှာဒီတော့ကျွန်မပြောတော့ဘူးအဲ့တော့ဒီမှာကျင်းပနေတဲ့စာပြဟိုဘက်ကျင်းပနေတဲ့အခန်းကိုကျွန်တော်ဂုံပြုခြင်းတဲ့အတွက်အခန်းရဲ့နာမည်လေးကိုမှရေးထားတာနောက်မှာ KRETA ဘလို့ထွက်လဲတော့မသိဘူးအတန်တွေကတော့ KRETA ထွက်သလားဘလို့အတန်ထွက်လဲကျွန်တော်နားမလည်ဘူးပေါ့နော်ဒီဒီဒေတာအတန်နဲ့ကေပါတဲ့အတွက်ကျွန်တော်ဒီမှာအတန်းနေမှာ AR နေပြီးဒီမှာ NNT ရှိတယ်ဒီခန်းမကြီးမှာဒီဘွဲကိုလုတဲ့အတွက်ဒီခန်းမကြီးကိုဂွန်ပြူတဲ့အနေနဲ့ကျွန်တော်ကပထမဦးဆုံးကျွန်တော် row ရွေးချယ်တာကတော့ကျွန်တော်က K စရွေးလိုက်တယ် K K ရှိတယ်နော် K ရှိတယ်မလားရှိတယ်နော်ဒီမှာပါ K ရှိတယ်နော်ဟုတ်ပြီ K တန်းကိုစရွေးပါတယ်ခင်ဗျာနောက်ခုံနံပါတ်ပေါ့နော်ခုံနံပါတ်ကျွန်တော်ယူရှိရမှာပေါ့ခုံနံပါတ်ကတော့ဒီအခန်းကိုယူပြီးတဲ့ခါကျတော့ဒီအခန်းနာကိုဥဆောင်လုပ်တဲ့ပရိဒအဖွဲ့အားဖြူရောင်ဆိုတော့နောက်ကကာလာဆိုတဲ့ရောင်တော့ဖြုတ်လိုက်တော့နှလုံးနဲ့အဖြူကျန်ပဲအဲ့ဒါလေးကိုကျွန်တော်ယူရှင်တယ်အကတရင်နေဆိုတော့တစ်ဖြူရပါလေငါကျတော့လေးဆိုတော့ကျွန်တော်ကတစ်နဲ့ငါဆိုတော့ခုံနံပါတ်15ကိုကျွန်တော်ယူရှိပါတယ်ခင်ဗျအရှိကိုကြောက်ခဲ့ပါအော်မိတ်ကလေးပဲလားညီမနိုင်ငံတိုင်းမှာမိတ်ကလေးတွေခက်စားနေတာပေါ့နော်ဟဲ့ဒီနော်ဘိုးကြီးတွေပါအားလုံးမင်္ဂလာရှိတဲ့ညနေခင်းဖြစ်ပါစေလို့ထပ်ဆင့်ကျွန်တော်ဆုတောင်းပါတယ်ခင်ဗျနှစ်ကြိမ်ရှိပါပြီမနှစ်ကလည်းကျွန်တော်ဒီနေရာကိုရောက်ခဲ့ပါတယ်ဒီနေရာမဟုတ်ဘူးလေဒီမြို့ပေါ့နော်ဒီနိုင်ငံပေါ့ဒီရက်ပဲနော်မနှစ်ကလည်းနော်မေဒီတရက်နေပဲကျွန်တော်တို့မနှစ်က3ရက်လာပါတယ်ကျွန်တော်တို့ဒီတိုင်းပဲကျွန်တော် hobby တာနဲ့နောက်ဘက်ကိုထွက်သွားပြီးကျွန်တော်အစိုးရတက်ပွင့်တွေချွတ်ချပြီးတော့ဘောင်းကြီးပညာကောက်စုပြီးကျွန်တော်လေးစိတ်ကိုကျွန်တော်ပြေးရပါတယ်မနှစ်ကနှစ်ရက်ပြေးတာပေါ့တရက်ကိုခြံထားခဲ့တယ်ကျွန်တော်တို့ဆရာမဂျူးဒေါက်တာတင်တင်ဝင်းနမကြီးဆိုင်ဆရာမသူ့ထားခဲ့တယ်ကျွန်တော်တို့နှစ်ယောက်ပြင်ပြတာကျွန်တော်နဲ့ဆရာဖေမြင့်ဒေါက်တာဖေမြင့်ပြီးသူရဲ့ဂျာနယ်ထုတ်နေတဲ့ဆရာဖေမြင့်တန်တွဲသားကိုဖေမြင့်မနှစ်ကတော့သူကကျွန်တော်တို့လိုရိုးလူပေါ့ခုတော့သူကဝင်ကြီးပေါ့ပြန်ကြားရေးဝင်ကြီးပေါ့နော်ဒေါ်စုဘေးနားမှာသူကအစိုးရအဖွဲ့ဝင်ဖြစ်သွားခဲ့တဲ့အခါကျတော့ဝင်ကြီးတွေပါတယ်ရွေးတဲ့အချိန်နောက်တရက်နဲ့ကျတော့ကျွန်တော်ဖုံးဆက်ပါတယ်နေပြီးတော့ဘကိုးမှာကျွန်တော်သွားဟောရင်းတန်းလန့်နေဆရာဖေမြင့်လို့လာမကြိုက်ဘူးပြကောင်းလေးတယောက်ရဲ့ညောင်းနန်းနာအတန်လေးကြားရတယ်အရေးကြီးတဲ့ဧည့်သည်နဲ့စကားပြောနေပါလေခင်ဗျဆိုတော့ကျွန်တော်ကဖုံးပြချတာလေးမခေါ်တော့ဘူးဆိုတော့တော့ तू ကပြန်ခေါ်တယ်ကိုသားရှိုးခင်ဗျကျွန်တော်ဖုံးကိုခေါ်သေးလားတဲ့ည၈နာရီလောက်ခေါ်တယ်လို့တယောက်ကင်နန်းနဲ့ကျွန်တော်ပြန်မခေါ်တော့တာအာနာလို့ဆိုအဲကျွန်တော်ပြေးလေတဲ့ဟာ तू ကဆရာပြေးချက်ချင်းဟန်ဖုံးကိုပြေးထားတယ်သဘောဖြစ်သွားတယ် तू ကကျွန်တော်စလာပေါ့ဆရာပြေးလည်းဟန်ဖုံးကင်နာပဲပြေးထားသေးသလားဗျာဆိုတော့ကိုသားရှိုးရဲ့ဧည့်သည်လေးနဲ့ရှုပ်နေလို့ဆိုတော့ကျွန်တော်တခွန်းနဲ့ပြလိုက်တယ်ကျွန်တော်တစ္ဆာစကားတော့ဒီပြေးတဲ့ကိုပြောနေပြောတာဆရာဖေလို့ကျွန်တော်နောက်ဆုံးဆက်ချင်းတာလို့တကယ်ပြောတာလားဟာဘာဖြစ်လို့လဲဗျခင်ဗျာလေဆရာဖေကကျွန်တော်တို့စာပေလောကကြီးရဲ့ဝေးရာကိုသွားပြီလို့ကျွန်တော်တို့စိတ်ထဲခံစားရတယ်ကျွန်တော်တို့ကဗျာဆရာတွေစာရေးဆရာတွေပကြီးဆရာတွေနဲ့ဝေးရာ net ပဲတခုကိုဆရာဖေမြင့်ရောက်သွားတယ်လို့ကျွန်တော်တို့ဒီနေ့မှတကယ်ခံစားရတယ်ဆရာဖေကျွန်တော်တို့ဟောပြောဖို့လိုက်လို့မရတော့ဘူးစောက်တက်တယ်လားလိုက်လို့မရတော့ဘူးစသည်စသည်ပေါ့ဆရာဝန်ကြီးအဆင့်ဖြစ်သွားပြီဆိုတော့ဆရာဖေကျွန်တော်တို့နဲ့အဆက်အသွယ်မကြခင်ပြတ်တော့မယ်ထင်တယ်လို့ဒါဆရာဖေကိုကျွန်တော်နောက်ဆုံးဆက်ချင်းပဲနော်ဘယ်တော့မှမဆက်ဘူးကျွန်တော်လည်းစိတ်ကအဲ့လိုပေါက်ပြောလိုက်တော့ကိုယ်တို့အဲ့လိုတော့မလုပ်နေပြားတဲ့အရေးကြီးရင်ဆက်မှာပါခင်ဗျာလေတဲ့ကျွန်တော်တို့အလုပ်တွေကထပ်ပါတာမတည်မြဲပါဘူးဗျာအလုံးလုံးကြာလာငါနဲ့ပါတဲ့ဆာကျွန်တော်ရှောက်ဆက်တိုက်လို့ပြေဟာတခါဆက်တယ်ပြင်းပြင်းနဲ့ဝင်းကြီးရုပ်ဇာကနာတငယ်ကြီးဒေါက်တာလင်းထွတ်ရှမ်းပြည်နယ်မှာသူကဝင်းကြီးရုပ်ဖြစ်သွားတော့ကိုလင်းထွတ်ရေးလို့ကိုသားချုပ်ပြောတယ်ကျွန်တော်လှမ်းလိုက်စားနေလူတွေကိုကျွန်တော်ကရှမ်းပြည်တော့ပိုင်နေပြားလို့ကျွန်တော်လူကြီးကဝင်းကြီးရုပ်ဖြစ်တဲ့ခါကျတော့ကျွန်တော်ကိုလည်းလောက်ပါအောင်ဗျာတောင်ကြီးမှာညီကွက်ကလေးပါလေဟာကိုသားချုပ်လည်းကျွန်တော်တို့လူတွေအဲ့လိုမလုပ်ဘူးရတယ်ဟာဘာမှလည်းမသိဘူးသူကကျွန်တော်ပြရတော့မလို့ဘူးရတယ်ပြဿနာရရနော်ဆိုတော့ခါကျတော့ဒီတိုင်းပဲကျွန်တော်တနင်္လာနေ့တိုင်းဝန်ကြီးချုပ်ဒေါက်တာလက်လက်မော်မယ်စာရေးဆရာလေးလာရင် तू ကအိမ်လေးတုံးလုပ်ပြီးကျွန်တော်တို့ချက်ပြုတ်ကျွေးမွေး तू ကတတ်တတ်အိမ်လေးကျွန်တော်ထားတယ် तू အဆရာမကြီးကလည်း तू ကလည်းဖြစ်တဲ့ခါကျတော့ကို့အသည့်တွေလို့ဖြစ်တဲ့ခါကျကျွန်တော်တို့ကရှောက်ရှက်စကြတာပေါ့ပြောရင်တော့မနှစ်ကတုန်းကတော့ဆရာပြင်းပြပါပါတယ်ခင်ဗျားတို့နော်ကြက်တီရှိလိုက်တာဒီနေ့ဒီလိုရက်ပြန်တော့ဟောပြီးတော့ကျွန်တော်ပြန်ရတာဒီနေ့မှတော့ကျွန်တော်တို့လေးယောက်လာပါတယ်ဆရာချီဦးညိုပြောတဲ့အတိုင်းပါပဲကျွန်တော်ကအငယ်ဆုံးဖြစ်မှာပါဆရာချစ်ကတော့ဒီထက်မှကျွန်တော်လေးယောက်မှအကြီးဆုံးပေါ့ကိုနေဝင်းမင်းကဒုတိယဖြစ်မယ်ကျွန်တော်တတိယဖြစ်မယ်ထင်တယ်မခင်ထူကျွန်တော်တနည်းလောက်ငင်မယ်လို့ထင်ပါတယ်ဒီလူတွေလည်းလာပါတယ်ပေါ့ဆရာချီဦးညိုဟာအမတန်မှ
但有人记得留掉，因为但有人死，因为没他的亏了，但有人死，都人家都那要钱的了，但是米的，因为我的回来看见了亏了的讲的，哎，亏了的亏得比啵，每年要多多，就那那都年多种出了多，哎呦，每年丰收的，没毛了，但有人多少记得，没，有的人也是的，没。Kau kau kai tuan ni ni deh, aye je deh jauh mana le? Eh kai tuan ni rasa siapa lah bujono wa? Kau kau kai tuan ni ni sero, okay kau kau jono mana kau seni deh jono dia tu mula mula, seni deh kau dah cuba malay lembu jauh ni milo jono piala milo, piala uno deh pun sepuh deh, jono mana jono lembu mana kau thailand lo yang oma, sejalu, tapi ni jauh ni kau kai jauh apa bawa apa, kuas ni lara, kau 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 balung ni leh deh, kau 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 shumbang ni deh sabi lo, ha. Cikal eh jangan lah, cuma baby deh. Baby lah deh, mahu jawab lah baby deh. Yes ni deh, mati awal ni apa boleh dia. Naujaro jauh deh ni, abe ni, jauh jauh dua kuli dari jauh tu kuli kulo tido babi bisi lo kor. Jangan nama mami ni deh. Siapa cikal ni nana dua tu, niu demi orang ni deh. Bisi orang deh. Tu mana so lana lana cakap dari kuli ni. Bisi koko lai siang ni bi deh. Koko mana kat cakap dia tak kenyau lo, kena yau ku. Milih nana bilau, ini nanti lah. Dah aku tak kuat terus nanti bawa aku. Ini milih nana, kita mau tanya lagi. Laisha ni dah le. Pombi laisha ni, meduwa. Siapa cakap le? Pombi lo, hamba kau kuat atau belum lo? Pombi ni mana le? Dodo tu seni dia. Pombi lo, heh pombi kau bilau mah kuat nana nali tua tu bilau bo. Tak kena tanjau. Jangan bayar jadi nana. Siapa cakap pombi mah bilau bilau atang? Atang pih bilau le. Heko bisi, heko bisi. Jangan mina siapa je, balu tanah piat dalam suhu. Jauh pun tu mesti uhar ni alir. Jangan atau tanah piat terus cincin nak alir terbomba. Alu alu mau bau. Alu alu mau bukan alu majinah. Hujan tu sangat mahal alir. Terus cincin nak. Oh ni bo. Oh ni balu balu tu boleh suruh. Oh ni bo. Luyin terbomba ni lama tu. Luyin. Pusing aku ni. Tanah piat ni hekong bisi. Kongkong ni lewa, pih dia lah melewa. Niu pih dia baca macam ni, kau kau ni lihat sah di sah di ni, hua tak kena entah jalo. Nenek bapa ni yang dua orang jangan macam temari. Aku lo ayuh siapa cik ni jangan lo dua labar eh, no, macam apa wanita dia kau ni. Bapa ni ngan masih siapa jodoh bapa, bapa ni ngan jang le masih mungkin neng macam jang ni dia, bapa ni ngan nari ini ah, amnya itu pare, boh double ni macam jangan ada nazar ini mah. No, tengah lo ibu lo mah, mesra nak pergi jalan lu, bapa ni ngan nari alam, kubi tadi si labu jalan lu jangan lo tengah bare. Jadi temari, bapa ni ngan jang le kuasa. Aku jangan biar saya kongsi ngan anda. Tapi aku cina dua lama tu, no, milih dia. Biar macam ni. Jangan dia usah biar lu mian usul kongsi ni biar habis lo. Ada lagi jangan lezat ngan lo biar biar semua apa. Biar lezat yang jangan biar jangan jangan. Biar ni aja. Biar nak kong apa? Ibu ya biar ibu ano sekarang macam ni. Biar nak lo ibu ya kong apa? Tukur lo sekarang kan tahu mek. Tuh dia tu biar lezat biar apa? Siapa dah cuci jangan le biar apa? Jangan mana kita jangan selai tau de. Di ni jangan biar apa? Jangan ia tau ni de. Sini sebiang macam orang bensu malu, dah mula malu ni apa? Jangan lu makan tu biang leh jenis ni sejuk cina leh sihir sihir dah apa? Siapa cium ni aku nak bujang sana jangan dia biar dulu bujang sana yosin jadi biar dulu dia dah dulu. Siapa cium tu yang ni dia bujang sana yosin suruh kena aku macam ni muli. Jangan tu lingan ni kalau mana yang macam ni dia jangan dia terus hari mah, terus ni perlu biang ni dia orang sana yosin jadi dosu ya usah bilo mah. Benih biang mana? Mana kah biar mereka rasa ngah pihwa isah tu, tu mungkin sih dia tu. Tak keliru dia sahalong diri, bujang sah kepiali jenong ngengya suge jaga. Hala, pihwa isah tu mah bujang mungkin ba. Tersang gua tersang ngah sih ni ufata. Sari nama mugu yang ti jangan aku tay. Cenya kene zani gua mungkin dosu ta, banyak surau mau tau jenong ngengya lecek ya le. Aku lecek dia. Kepiah ma papi ta, tersang gua tersang ngah sih ni ufata suro. Tu mian atasi, mana kah nak tersang ngah di? Ni dia biar me. Aini mah biar me, dosu wa. Tu tak kerja, kerana apa biar apa bu, dia ni ni malah sampai cerita kerana apa bapa biar dia malu, terus nak jalan ni malah dia biar ni lah, dosu kau ni biar ni lah, ini mah, pepe atet dia biar ni malah dia kau biar ni, senyum betul je malah, senyum, senyum apa bu, plot apa bu, non narration apa bu, senyum, script betul je malah, saya cium ni kau je malah, okey cak, betul je malah, sebab ini sih ni mungkin pun ini, sebab ini nama cium ni sih tarik, ayam ni mana, tarik tak, mungkin kau kauji. Mui gue, mui gue siapa lah? Mesti gue. Kau tak jual jual ni, cak kau ni. Betul dia bawa ikut ni mana? Kau jauh ini kau dek gue zaga na, mai cai dek. Tengah jah dek gue zat tuh. Nak aku tomorrow jah nanti dek gue zat tuh. Hendu le bawa macam cak. Kau lu mian bawa macam cak. Andi grace lu kau dek balik kau ni susun tai. Jangan tu kene, cak. Lu ini ni nyai boleh, cak jah boleh, lu jah. Jangan orang tu nak kene.
ကျွန်တော်အဲ့ယုံယုံငန်းခန်းခဏသွားတယ်ဖုန်းဆက်ခေါ်တယ်ကျွန်တော်ကိုကျောင်းနေပြီတော့လေသူတို့မြင်နေဦးဆိုတော့ကိုသာချွေးညနေအိုင်းလာခဲ့ကျွန်တော်တို့ဆိုင်လေးပဲလေးထိုင်ကြအောင်အောင်ဆန်းရုပ်ရှင်ကပြင်ပြမြွေအဖွဲကျွန်တော်ကခဏခဏသွားတာပညာစင်ညာတယ်ခင်ဗျားတို့ကြံခဲ့တဲ့လင်းငန်းတွေကအလုံးမှတ်မိသလားမသိဘူးရိုက်မယ်ပေါ့မင်းသားမင်းသမီးရွေးဖို့ကြတော့ဒုက္ခဖြစ်တယ်ဘုကြောင့်အဆန်းပြဘသူ့ကိုရွေးမလဲနေတိုးနဲ့မကြိုက်ဘူးဘုကြောင့်ဆန်းနေတိုးနဲ့မလိုက်နိုင်ဘူးလေလူမင်းနဲ့ပို့ဆိုးမှာပေါ့ရာသာနေဝင်းနဲ့ပို့ဆိုးကမှာပေါ့အဲ့တော့ဆရာချီဦးညိုလိုပဲဦးဆောင်ပြီးဘသူရွေးလဲဆိုတော့မြမလက်ရွေးစင်ဘောလုံးသမားလေးကိုကြော်ကြော်မျိုးကိုရွေးတယ်ရှေ့တန်းတိုက်စစ်မှုခုတော့သူဘလုံးမကန်တာကြာပြီသူကဘလုံးသမားပေါ်ကလည်းသူအနားယူသွားပြီပေါ့အဲ့တော့ကျန်ခဲ့တဲ့9နှစ်ရှင်းတဲ့ကဖြစ်နေတဲ့ပြဿနာလေးရှေ့တန်းတိုက်စစ်မှုဂိုးသွင်းတဲ့လူအလဲလူရွေးတာကျွန်တော်သွားကြည့်တော့ကျွန်တော်လည်းသဘောကျတာပေါ့ဟာကြော်ကြော်မျိုးကိုဘာလို့ရွေးတာလဲပြဆရာချီဦးညိုဘိုးချိုနံပါတ်1အသားညိုတယ်ဟာမှန်တာပေါ့နတ်မောက်သားဘုံဘုကြောင့်ဆန်အသားညိုတယ်ကြော်ကြော်မျိုးဘောလုံးကန်တဲ့လူအသားညိုတယ်ဒါတူတယ်မှန်တယ်မေယောဘာလေးကားတယ်နသေးဘာလေးခြိုက်တယ်ကြော်ကြော်မျိုးကအောင်ဆန်းလဲမေယောကားကနသေးခြိုက်ခြိုက်ကြော်ကြော်မျိုးကလည်းဘောလုံးကန်နေတဲ့အတွက်သူကမေယောကားကနသေးခြိုက်ခြိုက်ခြိုက်တယ်မင်းဒါလည်းခြိုက်တယ်ပေါ့ကိုလုံးကိုတယ်စစ်စစ်ဘုရုံဆန်းကိုလုံးကိုတယ်ပါပါလှရရဘိုက်သားချက်တယ်ပေါ့ကြော်ကြော်မျိုးလည်းဘောလုံးကမှချက်တယ်ချက်ချီရွေးတယ်ညနေဘက်ကလည်းတော်တူတယ်သူကရွေးထားတော့ကျွန်တော်သဘောကျအောင်လားမိုက်တယ်ဟာလို့အလုတ်ကထွက်ခိုင်းလိုက်တယ်ကြော်ကြော်မျိုးကသူဘောလုံးကန်နေတဲ့လက်စာမယူနဲ့တော့ထွက်လိုက်တော့ကျောင်းဆရာမလေးတယောက်ကိုယူရတဲ့ဒေါခင်ကြီးဖြစ်နေဘိုက်သားခဖောင်းဖောင်းလေးပေါ့သူကဘယ်နဲ့လဲပြည်တာပြောတာပဲလုံးလုံးလေးဖြစ်နေပြီးတော့အထက်ဆင်လေးနဲ့ဝက်လိုက်ရင်ဒေါခင်ကြီးကျောင်းဆရာမဘောကတော်တော်တူလားဆရာချီဦးညိုကအဲ့ကောင်မလေးကိုခေါ်ပြောတယ်တမီးကြီးရစဉ်းစားအောင်တော့တဲ့အခုတမီးကကျောင်းဆရာမတသက်လုံးလကစားတော့အောင်ပါရုပ်ရှင်ရရင်တမီးကလောကပြုံးမှန်တော့တဲ့ထွက်လောကထွက်လိုက်မှာပေါ့အဲ့ရုပ်ရှင်ကပြီးသွားရင်တမီးမင်းသမီးဆက်ဖြစ်ခြင်းမှဖြစ်မှာတမီးတော့တဲ့တလျှောက်လုံးတမီးအလုတ်လက်မဲ့ဖြစ်သွားလိမ့်မယ်နော်စဉ်းစားအောင်ဆိုတော့ကျောင်းဆရာမလေးကလည်းမိုက်တယ်ဗျအခုနဲ့ပြန်ပြောတယ်ဗမာတနင်္ဂနွေလုံးကလေးစားတဲ့ဘိုးကျုံအစမိမအဖြစ်နဲ့ရုပ်ရှင်ကာတာကားမှာတိုးဆောင်ရရင်ရင်နဲ့ပါပြီပြီးရင်ပြပြပြရောင်းအောင်ရောင်းကဈေးဘက်ကဈေးတော့ကောင်းကြီးရရတန်တယ်တဲ့မဲမိုက်ရွေးထမ်းတယ်အဲ့ဒါနဲ့အခန်းလေးတွေငှားထားပြီးတော့ကြော်ကြော်မျိုးကိုလည်းသူ့အခန်းတစ်ခန်းတတ်တတ်တိုက်ခန်းငှားပေးထားတာနော်အပိုင်တော့မဟုတ်ဘူးသူကအဲ့ကောမဒီကပတ်စံနဲ့ငှားထားပေးတာမရိုက်ခင်လစ်ကျင်ပေးတယ်မင်းသားမင်းသမီးတွေကသွားလစ်ကျင်ပေးတာလမ်းဘလို့လျှောက်အောင်ဆန်းဘလို့လျှောက်တာမောင်ကျက်တီကောင်းမောင်နဲ့ကျွန်တော်တို့ပါတားတယ်ပဲတို့ကိုင်တို့အောင်ဆန်းတော့ပုတ်ကိုင်လာပြီးတော့ဒေါင်းဒေါင်းဒေါင်းနဲ့တက်တော့လျှောက်တာဟန်ဆောင်မဆောင်သိမဲ့ပါဘူးသူကဒါမျိုးလျှောက်လက်ကျင်ပြီးတော့တူလာတယ်မျက်လုံးကဘလို့ကြည့်တခေအောင်ဆန်းလမ်းပေးရကြော်တရလူဝဆာကြည့်တယ်မျက်လုံးကဘူးနာမျက်လုံးနဲ့သူကကြည့်တာတို့ရိုးရိုးတာမှမဟုတ်ဘူးသူကတနာတက်တဲ့မျက်လုံးနဲ့သူကရင်းနှီးကြည့်တယ်တို့ဆက်စလို့ခက်များခက်စင်စင်ဖြစ်နေတာမသိဘူးဒါမျိုးသူကကြည့်ဘူးနာမျက်လုံးနဲ့သူကကြည့်တာလက်ကျင်ပြေတော်တူးလာပြီရည်တာလက်ကျင်ပြေကြော်ကြော်မျိုးရည်ကြည်စမ်းဘုံဘုံကတော့ပါတယ်ဖေပြီးတော့အမူဝင်မှမှားခဲ့ခွလို့ပါဖေကြော်ကြော်မျိုးရည်ကြည်စမ်းဟိုကောသိမ့်မြည်တယ်ဟိုလုံနေတော့မဟုတ်ဘူးရင်ကောင်းတဲ့နဲ့ရည်ဘုံကြောင့်ဆန်းရည်တဲ့ခါရင်ကောင်းတဲ့နဲ့ရည်တယ်အလုံးတည်ပြီးသားနော်ဟမ်မဆောင်တဲ့နားလှုပ်လိုက်ရင်လှုပ်လိုက်ရင်ဆိုပြီးတော့ဟာဟာဟာဒါမျိုးနေရင်သူကအမိပါပြီသူများခင်ဗျာဟင်းဒါဝဲလာလာမဟုတ်ဘူးသူကဟာဟာဟာရှင်နေရတဲ့တဲ့ဒါမျိုးလာတဲ့ခါကျတော့လက်ချင်ပေးတာပေါ့ကိုနေမြင့်ရတော့ရေးနေသဘောချပြီးသတိမွန်တော်နှစ်ယောက်တော်တူးလာတယ်အင်းလေးစာဆရာမငှားပြီးတော့မှဘိုးကျုံဆန်းမိန်ကုံးမညာပြောရင်ဘိုးလိုပြောတဲ့ကြော်ကြော်မျိုးအင်းစာလည်းတင်ပေးတယ်အဲ့ဒါတကယ်အမှဆရာအချီဦးညုံပေးကြီးမရှိသူရှိတယ်ညီတို့တကယ်ဇက်ကိုပြောနေတာကိုကအခုပြက်သွားတဲ့အကကြီးရကဲတော်တော်လေးလဲဟုတ်လာပြီးရောမနှစ်က2015ပေါ့သူ့ဝင်းနေမတိုင်ခင်၅လအကျော်တော့မှကျတော့ရိုက်ကြမယ်လဲပြင်လဲပြင်ရောဆရာချီဦးညိုလိုကြော်ကြော်မျိုးအခန်းသွားပြီးတော့လေ့လာတယ်ကဲဆက်ရကြတော့ဒီကောင်မလို့နေအခြေအနေရှိလဲဆိုကြည့်တော့ပြောင်းသွားသလားပေါ့ဘုံကျုံဆန်ပုံစံနဲ့ရိုက်ဖို့လိုအမှန်သိတာပေါ့ကျွန်တော်တို့အမေရိကန်သမ္မတလင်ကွန်အကြောင်းရုပ်ရှင်ထွက်တယ်လေအိဗရာဟင်လင်ကွန်သူတို့ဒီမှာအခွေပေါ်လို့ရတာပဲဟုတ်တယ်မလားအိန္ဒိယနိုင်ငံကဂန္ဒီရုပ်ရှင်ထွက်တယ်လေဂန္ဒီလေအကယ်ဒမီကလေမင်းသားတော်ကိုစိုးမိလေကဲဘုံဗမာနိုင်ငံကအောင်ဆန်းလဲရှိတင်တာပေါ့ရိုက်မယ်ဒါကြံရတာမှန်မှန်လဲဒါတော့ဆရာချီဦးညိုလိုအဲ့ဒီမင်းသားကိုသွားကြည့်တော့ဝဲပြက်သွားတယ်မရိုက်တော့ဘူးတဲ့ဟာပြက်တာအကြီးကြီးပြန်လို့မလို့ဘာလို့မရိုက်တော့လဲဆိုတော့ကြော်ကြော်မြို့ကြည့်ပြီးစိတ်ပြက်သွားတာတဲ့မင်းရိုက်လို့မရတော့ဘူးကွာကိုကောင်လည်းစိတ်ပြက်သွားတယ်ဘာဖြစ်လို့လဲဆရာတို့တဲ့မင်းပြောင်းလဲသွားပြီတဲ့ဟာမိုက်တာကျွန်တော်ကောင်းစီမဲ့ပြောင်းသွားတယ်ကြော်ကြော်မြို့ကဘာပြောင်းလဲဆိုတော့အစတုန်းကဘောနေဘူးဆက်ခါဘောလုံးကန်နေတဲ့ကောင်အသားညွညွနဲ့ကောင်ကရန်ကုန်မြို့တိုက်ခန်းထဲမှာလင်းစစ်တော့ထားရတာမျက်နှာကြီးတွေပွဲဆိုပြီးတော့ခြေစလုံးကအစပွဲလို့ဖူဖူဖွေးဖွေးကြီးအစားဘောလုံးကန်နေတော့ကနှစ်သေးတွေပါလေချိုက်ပစောင်းတွေပါလေကြပြီးတော့ဘိုက်သားတွေပါလေချက်နေတဲ့ကြော်ကြော်မျိုးကအခုကျတော့ဘဲကြီးရပူပြီးဖင်းကြီးကောက်ထွက်နေတယ်ဟွာလာကောက်ပိုးကြီးတက်ပြီးပစောင်းကြီးတွေထွက်လို့
ဖွေးဖွေးပြူဤဆရာချေဦးညိုတခွန်းနဲ့ပြလိုက်တာငိုင်းကြသွားတယ်မင်းရဲလို့မရတော့ဟိအောင်လေဆရာဘာဖြစ်လို့လဲတဲ့မင်းကပေါ်ကြောင်းဆန်းနဲ့မတူတော့ဘူးကွာတဲ့မင်းအခုပေါ်ကြောင်းတွေနဲ့တော့တူနေတယ်ဟာပြက်ကောရာမလုံးလို့မရတော့ဘူးပြက်တာပဲနော်ပြက်တာပဲဆိုတော့ကျွန်တော်ပေးတော့ခေါင်းစဉ်ကပြောင်းလဲတာချိန်သို့တော့ကျွန်တော်ပြောင်းတော့ပြောင်းတာပေါ့ဒီလိုပြောင်းလဲပုံပြောင်းလဲနည်းများကတော့ကျွန်တော်တို့နိုင်ငံအတွက်အားမကိုလောက်ဘူးပေါ့ပြောင်းတော့ပြောင်းမော်အဆင်ပြေဘူးနော်ခင်ဗျားတို့ပြဿနာကြီးအဲ့ရုပ်ရှင်ကားကြီးကတကယ်ပြဿနာကြီးဇာကနာကြီးကဇန်ညွှန်းနေကင်ပြီးတော့ဇန်ညွှန်းရတဲ့ဆရာချေဦးညိုရတဲ့ကြီးကဖိုင်ဖိုင်ကင်ပြီးတော့အင်္ဂလိပ်ဘာသာပြန်ပြီးတော့အမေရိကန်နိုင်ငံသွားတယ်ဟောလိဝုဒ်တကယ်တော့ကိုယ်စားနာကိုရင်သွားလာလीဟိုကနိုင်မကြီးဒါရိုက်တာတွေနဲ့သွားပြီးညှိမယ်ပေါ့ကိုသားချုပ်ရဲ့လေကျွန်တော်ကအဲ့ဇန်ညွှန်းဖိုင်ကြီးကင်သွားပြီးတော့အမေရိကန်နိုင်ငံလဲရောက်ကုန်သွားတော့ပေါ့သူတို့ကဘာကြောရုပ်ရှင်ရရကွေးအဖွဲ့ကြီးတွားတာပေါ့ဟောလိဝုဒ်တွားတာပေါ့ဒါရိုက်တာတွေကသူ့ကိုချိန်ထားတာနိုင်ဝက်စကားပြောမယ်ဆိုတနေ့တော့ချိန်ချင်းရတယ်ကျွန်တော်ဖိုက်ကြီးပြလိုက်တယ်အဲ့ဒါဘာလဲလို့မေးတယ်တဲ့ဇက်ညွန်းပေါ့ကိုင်းတော့မကြည့်ဘူးလေစာကနာကိုချွတ်လိုက်တာကိုင်းတော့မကြည့်ဘူးလေလက်နဲ့ကန်ထားပြီးရော့ဆိုပြန်ပြလိုက်တာဒါမလို့ကြည့်ဘူးဆိုပြီးတော့မှတခုပဲတောင်းဆိုတယ်တဲ့ treatment ပေးပါဟာကျွန်တော်နားမလည်ဘူးကျွန်တော်ရွေးချင်သွားမင်းသားလည်းမဟုတ်ကျွန်တော်ကကိုသားချို့သူတော့မသိတာကြီးကျွန်တော်ကိုတောင်းတယ် treatment နဲ့ကျွန်တော်ဘာမှမသိဘူးအဲ့ဒါလေပြန်မေးရရင်ကျွန်တော်ရှက်မှရှက်တာနဲ့ကျွန်တော်မမေးမနဲ့အသာလေးကုတ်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 နဲ့ပြန်လာပြီးတော့မှဘာတောင်းမှမသိဘူးပေါ့ treatment သူကြားဘူးတာတော့ရန်ကုန်မှာသုံးတာတော့ treatment ဆိုတာဆရာဝန်တွေမှာသုံးတယ်လေဆေးထုတ်ရင် treatment ဘယ်လိုပေးလဲပါ냐ပေါ့ဒါကျွန်တော်ဆေးလောကသုံးတာ ਉਹ ရုပ်ရှင်လောကမှာ treatment ဘယ်လိုသုံးမှသူပဲသိမလဲဇာကနာနာမည်ကြီးဇာကနာထိတ်တန်းမင်းသားဇာကနာကိုယ်တိုင်မသိတော့ဘူးသူပညာတတ်ကဲဘု து မင်းကောင်းမလဲတော့ဒုက္ခပဲဒါကြီးကငါလည်းမသိဘူးတော့ပြန်မေးရမလဲရှက်ဆရာကြီးဘာမှနိုင်ငံရုပ်ရှင်လောကကိုထင်သေးတော့မှာပဲကွာနောက်ဆုံးကိုသားချုပ်ကျွန်တော်အကြံပေါ်လာတယ်တဲ့အမေရိကန်နိုင်ငံမှာနေတဲ့ရုပ်ရှင်လောကပုံကိုကြီးတယောက်ဂျိုင်းကြီးပေါ့ဗျာတကယ်ဟဲဒီကြီးပေါ့ AMI ကြီးရှိတယ်ဒါရိုက်တာဦးဝင်းဖေဟာသူအကြံကောင်းတဲ့အကြံရသွားတာသူကအစတော်မီမီဝင်းဖေရဲ့ဖေသူစီသွားမေးမယ်သွားတော့ပေါ့ကျွန်တော်လည်းဆရာကြီးဝင်းဖေဟေးလာကွာကိုသူလားဇာကနာကြီးလာကွာဘာကိစ္စရှိလို့လဲကျွန်တော်ဗိုလ်ချုပ်ဆန်းရုပ်ရှင်ရဲ့ကွေးအတွက်ဆရာကြီးလာတာဇာညွှန်းရေးလာပြီးတော့မှမနေ့ကဟောလိဝုဒ်ကဒါရိုက်တာ3ယောက်ကိုချိန်ပြီးကျွန်တော်ပြလိုက်တာသူတို့အဲ့ဒါကြီးမဖတ်ဖဲနဲ့ပြန်ပေးတယ်လက်တွန်းပြီးတော့မှကျွန်တော်တခုတောင်းတယ်ဆရာရဲ့ကျွန်တော်ရှက်လို့မမေးခဲ့ဘူးဘာမှမသိလို့မင်းကဘာတောင်းတာလဲတဲ့ treatment တောင်းတယ်ဆရာဟာမင်းဟာတာများတဲ့ငါလည်းမသိဘူးကွာတဲ့စကားနာကိုနေပြောတာအဲ့ဒါနောက်ကြမှာခင်ဗျာကိုသားချိုကြီးတဲ့ကျွန်တော်မှမင်းသမီးဆွေစဉ်ထိုက်ခဲ့သမီးလေးနွေးနွေးစိန်နေရရုပ်ရှင်နဲ့ BA ပွဲရထားတာအမေရိကန်နိုင်ငံမှာ BA movie ပေါ့ဗျာသူ့သွားမင်းမှသိတာလေဆိုတော့ပြောချင်တာကျွန်တော်ပြောချင်တာအဲ့ဒါအဓိကမဟုတ်ပါဘူးဘလို့မှအဆင်မပြေပြန်နောက်ဆုံးမှတော့မင်းသမီးမင်းသားအစားအဆင်မပြေပြန်ကြောကြောမျိုးရဲ့ပုံစံလေးပြောင်းသွားတာလေးဝလာတာလေးဖိတ်ပူလာတာလေးဖင်ကောက်လာတာလေးအသားဖြူလာတာလေးနဲ့ပြောင်းလဲသွားတဲ့အတွက်ဆရာချီဦးညိုတို့အဲ့ဒီရုပ်ရှင်ကားကြီးကိုမရိုက်ဖဲနဲ့ရက်လိုက်ရတယ်ကျွန်တော်ကအခုအဲ့ဒီပြောင်းလဲခြင်းကြောင့်ပြောခြင်းလို့ဗမာနိုင်ငံပြောင်းလဲဖို့အတွက်ဆိုရင်လူသားတွေရဲ့ကျွန်တော်တို့နိုင်ငံသားတွေရဲ့နှလုံးသားပြောင်းလဲဖို့လိုတယ်ဒါကိုကျွန်တော်ကောင်းသောပြောင်းခြင်းကိုပြောမှာခုနလူဟာမျိုးကျွန်တော်ပြောတော့မဟုတ်ဘူးမနစ်ကစီကရက်ဒီနေ့အရက်နောက်နေ့ဘေးဘီဒါမျိုးချင်းကိုကျွန်တော်လူမရှိဘူးကြောကြောမျိုးကဲ့သို့လည်းလူမရှိဘူးအပေါ်ရင်လေးရှက်ရှက်ပြီးပြောင်းသွားတယ်လည်းကျွန်တော်မကြိုက်ဘူးစပင်လေးတွေပြောင်းယုံနဲ့နှကန်းညီလေးတွေပြောင်းယုံနဲ့အဲ့ဒီဝစားလေးတွေပြောင်းယုံနဲ့ဘာမှနိုင်ငံပြောင်းမှာလားနိုင်ငံသားများရဲ့ mindset မပြောင်းလဲပဲနဲ့ကျွန်တော်တို့မပြောင်းလဲနိုင်ဘူးအပေါ်ရင်တော့ရှက်ပြောင်းတာပေါ့ခုနကပဲကြည့်ပါလားကွီးတော့ပါလို့ဆိုကျွန်တော်မသိဘူးလေဒါကိုကြီးလို့ခေါ်တာဆရာဟာဒုက္ခပဲဆရာကခေးပါလေဟာဘာလဲခေးခလေးတယ်ဩဟုတ်ပြီပေါ့အပေါ်ရင်တော့ရှက်ပြောင်းတာပေါ့တချင်းတွေပြောင်းတယ်ဟုတ်တယ်မလားဂီတတွေပြောင်းတယ်ရုပ်ရှင်တွေပြောင်းနေနည်းနည်းတော့ပြောင်းတာပေါ့ကျွန်တော်တော့မှတချင်းဝါသနာယူဆိုတဲ့ကောင်ကျွန်တော်ဖုန်းထဲမှာတချင်းနဲ့ပဲထည့်ထည့်ထားတတ်တယ်။နောက်ဆရာချင်းညိုပြောသလိုကျွန်တော် FM radio လေးတွေစောင်းတယ်။ memory stick လေးတွေကျွန်တော်သုံးတယ်။ဒီတော့ယူမလာတော့ဘူးကျွန်တော်တွားလျံမှာကျွန်တော်ဒေါက်တာနန္ဒာမာလာပြီးဝင်သားရဲ့တရားကိုကျွန်တော်တခါတခါနားထောင်နေ။တခါကျရင်ကျွန်တော်ကတုံနေသိနေ။တခါကျရင်မမအေးအမျိုးမျိုးစုံထည့်ထားတာတခါကျတော့လေအင်္ဂလိပ်စာဝါသနာပါတော့အင်္ဂလိပ်စာ speaking ကွေလေးတွေပါလေကျွန်တော်ထည့်ပြီးနားထောင်နေ။ကိုရီးယားလေးပါလေကျွန်တော်နည်းနည်းလုပ်တယ်။အဲ့ဒါကိုရီးယားအခွေလေးတွေကို stick ထဲကိုထည့်ဖွင့်နားထောင်လုပ်တဲ့ခါကျတော့တရက်သားမှာကျွန်တော်မိုးလင်းသချင်းလေးတွေပါလေးကျွန်တော်ဖွင့်တတ်တယ်။ဆောင်းမောင်းနဲ့ဖွင့်ရင်ကျဲမှာကြောက်ကျွန်တော်ကွန်ပျူတာလေးနဲ့ပေါ့ desktop လေးနဲ့ပေါ့တခါကျရင် laptop လေးနဲ့ပေါ့ထက်အတန်းခတ်တိုးတိုးလေးပေါ့၆နိုင်တော့ဖွင့်သိကြည်ကြည်နူးစရာကောင်းတာပေါ့တခါတခါကျွန်တော်မရှင်ဖွင့်တယ်။အောင်ရင်းရှိပါအတန်းကြားတဲ့အခါစီးပွားဥစ္စာဟာအင်းလေကြည်နူးလို့ကျွန်တော်တမန်မိုးလင်းတိတာလွမ်းလားကလေးတွေကမကြိုက်ဘူးကျွန်တော်သားသမီးတွေကဘာကြီးတွေလဲပေါ့တရက်သားကြတော့ကျွန်တော်တုံနေသိနေဖွင့်တယ်တုံနေသိနေကျွန်တော်တို့ခက်ကအသေးဆိုရကျွန်တော်အပုတ်တရားထည့်ထားတာ stick နဲ့ကျွန်တော်ကဘုတ်ရထေထားတာရွာဦးတရိရတဲ့တကရင်တရိရတဲ့ကျောင်းကဆရာဆရာမတရိရတဲ့ဒါကြောင့်မလို့ငါတုံနေသိနံလေးပဲလေခါခါနားထောင်မှပဲလေဆိုပြီးကျွန်တော်ကတုံနေသိနံလေးဖွင့်တာပေါ့ဗျာကျောင်းကိုလွမ်းတော့ဘာသာချင်းရှိမလဲအတိတရားအညာတစ်ခုဒီထက်အပိဒတ်အများစုမသိနိုင်ပါဘူးသမီးတို့စိတ်မဆိုးနဲ့မသိနိုင်ဘူးသမီးတို့ဒါယုံကြည်ပြီးသားငယ်လို့ပြောတာ
ကျွန်တော်တို့အသက်တန်းနေလို့နည်းနည်းပါးပါးကြားဘူးနောက်ဝရှိမှာပေါ့အတိတ်တရားညာခုကျွန်တော်ဖွင့်နေဘာလေးနဲ့စားလဲခေါင်းလောင်းလေးနဲ့မလားနည်းနည်းကြားဘူးတယ်မလားကလောင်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 ခေါင်းလောင်းနဲ့တညံ့ညံ့ပေးတဲ့ရွာကြောင်းကိုပြင်းပြင်းမြင်တတိယနေ့တဲ့ငယ်ချင်းရေတို့များငယ်ငယ်တုန်းကရွာဝင်လန်းစီကနေလက်ချင်းရှက်ခါပြေးကလွှားကကြောင်းတလာကြတာတွေမိနိုင်မှမလားမိတို့ငါတို့ငငယ်တုန်းကလေကျွန်တော်တကယ်လွမ်းလို့ကျွန်တော်ပြောတာကျွန်တော်ကျွန်ကြိုက်တယ်လေကာကြီးခါခွေဘလို့ရေးပါခလေးစရွယ်မှုကျွန်တော်ဖီလင်းနဲ့မနဲ့ဆော့ဆော့ဒါနဲ့ချနေတာနောက်ဘက်ကလူတယောက်ရောက်လာကျွန်တော်မသိလိုက်ဘူးအရစ်ကလေးကြီးလည်းမကျွန်တော်ကလူတယောက်နောက်ငါအခန်းဘောက်ကရောက်နေကြည့်တယ်ကွာဒိတ်တို့လက်ကြည့်တော့မှမောင်တာချို့သားခုဒီနှစ်ဆယ်တန်းဖြစ်တဲ့ကောင်းပဲအခုဖြည့်ထားလာကျွန်တော်မနေ့ကတော့ဆယ်နှစ်အောင်စင်းနေရန်ကုန်တက်သူမှလုံနေပြီးခုထွက်လာတာဒီကောင်ပဲဟာဖေဘာလေးခုနေလာလေတဲ့မနေ့6နာရီတော့ဝီလီဝီလင်းကြီးကိုဗာဒီလေးတဲ့တူနေသိမ့်တယ်ကွာသားတချင်းဖွင့်နေတာအဲ့ဒါဘရကောင်လေတဲ့ဟာခေဖေးတို့ငယ်ငယ်တော့နာမည်ကြီးတဲ့အစိုးရကြီးကွာလို့ကျွန်တော်သားအပေါ်မှာစင်ကာပူကစားပြီးချစ်သူများအရန်ရိုက်လိုက်တာမထင်ပါနဲ့သူတူနေသိမ့်တယ်ကိုသူတေးမှန်းရှင်မှန်းလည်းသူမသိဘူးตัวอัตแล้วไม่ดีกูตัวကျွန်တော်သူ့ကိုစိတ်မဆိုးရဲ့ဘူးဘာကြောင့်လဲသိလားကျွန်တော်ကကြောင်းစီယာဆိုတော့ကလေးတွေနဲ့ပေါင်းနေတဲ့ခါကျတော့ကျွန်တော်တင်တဲ့ရန်ကုန်တက်ကတူကဖက်စီယာစကင်ယာကလေးလေးတွေကမနှစ်ကမှဆယ်နှစ်အောင်လာတဲ့ကလေးလေးတွေခင်ဗျတုံနေသိနေတာအသာသာညီလေးတို့ပြောလိုက်မယ်ခင်ဗျမောင်တိုးတော့မသိဘူးကဲခက်ကတားမြင်တာပြင်တော့လူတယောက်အမှုပညာပစ္စည်းတစ်ခုတိတ်ကြကြမခံဘူးဒီခဏပဲ तू ကစိတ်စိတ်ခိုင်းလိုက်ကိုသူမသိဘူးနည်းနည်းပါးပါးကြားဘူးတဲ့တောတောသားဘာလဲတောပဲဖြစ်တော့စိတ်ခိုင်းလိုက်နဲ့ကြည့်တော့တော့ပြောပြောနေတာထွင်းနေမသိဘူးသူတို့သိနေတာကြက်ဖကြီးဖက်ဟာနမကျွန်တော်မသိနေမလေးဖြစ်ရောက်ကြက်ဒါဒါလေးလာတာဦးပြဆိုတော့ဟာမင်းတမျိုးပါလားကွာကျွန်တော်ကကလေးတွေစာသိနေမိတယ်တမီးတို့ခမောင်တိုးသိလားကျွန်တော်တကယ်မိတယ်စာသိနေမိတာဖြူဖြူစင်စင်ပလဲလေးတွေကိုမှချစ်တယ်လို့သူကဆိုလာရင်ကျွန်တော်ကြိုက်တယ်လူကိုဗျကြောင်ကြည့်နေကလေးတွေကအိုးမနှစ်ကမှဆယ်နှစ်အောင်လာတာပဲလေအောင်တဲ့ကြောင်တွေကလည်းဒဂုံတစ်လာတာတစ်တီတီစီရန်ကုန်မြို့ခြေတိကျောင်းကလေးလေးတွေအိမ်မှာဒီသချင်းတွေပါလေအဖေတွေကိုယ်တိုင်ကနားထောင်မယ်မထင်ဘူးကျွန်တော်တင်လို့လာတာလွှမ်းမို့တည်လားပို့ဆိုးတော့လွှမ်းမို့ကြတော့ဘယ်သူလဲဆရာတဲ့ဆိုဒီလိုကလေးတွေကြားထဲမှာကြီးပြင်းလာတဲ့ကျွန်တော်တို့သားသမီးများတုံနေသိန်းတန်ကိုခင်ဗျာလုံးဝမသိတာကျွန်တော်စိတ်တော့မဆိုးဘူးကျွန်တော်ဒါလေးဖွင့်သားရောက်လာတော့ဖေပေါ့တချင်းဖွင့်တာကွာသူလဲဆိုတော့တုံနေသိန်းတန်ကွာအဲ့ဘယ်ကောင်လဲတဲ့ကျွန်တော်သားဖေတို့ရဲ့အသက်ကြီးတွေဆုံးသွားပြီကွာအဘာတချင်းကြီးလဲလာလေအသီးတရာအညာတခုပါရစုံရလေတဲ့ယွာကကြောင်းကဆရာဆရာမတွေနဲ့တန်ငယ်ချင်းတွေနဲ့ငယ်ချင်းဟောင်းတွေပါတွေနဲ့တတိယလို့အဖေရတော်တတိယလို့ကျွန်တော်ကငယ်ချင်းဦးတွေပါတွေယွာမှာရှိတယ်ခဏလောက်ပေါ့အစိတ်30လောက်ရှိမယ်ငယ်ချင်းဦးကဘာကြီးတာလဲတတိယလားပေါ့ကိုနေဝမီးကရောက်50ကျော်နေတချိန်ချင်းရင်လည်းမြတ်တော့ရတ်ကြတာမနှောင်းနဲ့ဆိုတဲ့ခါကျတော့ညီလေးတို့တကယ်ကိုကဖြစ်တဲ့ခါကျတော့ဒီကောင်ကအဲ့ဒါကိုကြောင်းကိုလွှမ်းရင်အဲ့ဒါလုံနေတယ်တဲ့ကြီးအောင်စပြီးကျွန်တော်ဟိဖုန်းထဲမှာအခုဒီမှာကျွန်တော်ပြတယ်ဒီဖုန်းမရလားဂျီယိုနဲ့ join ပြီးတော့မှသူ့ laptop လေးနဲ့ join ပြီးတော့မှ your copy paste your ပုံ50ဆိုဖွင့်လိုက်တာဒီတစ်ချင်းမလာတော့အဲ့တစ်ချင်းစနားထောင်နေလိုရင်ပြီးမှကျွန်တော်ဇပန်နဲ့ကူးမယ်ကျွန်တော်ဖွင့်ထည့်တာကြောင်းတစ်ချင်းနဲ့သူကလေကျွန်တော်တို့ကြောင်းလုံးနဲ့တစ်ချင်းပဲသူတို့တုံနေတဲ့နဲ့ကွာချသွားတယ်ကျွန်တော်ကခေါင်းလောင်းလေးနဲ့စားတယ်ကလောင်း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 ကျွန်တော်သားကလည်းခေါင်းလောင်းတော့ပါတယ်သူတို့အရှာဒီဂျီပုတ်တဲ့အတန်ကြီးတစ်ခုပါလာတယ်ကျွီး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 ကလောလောလောကလောလောလောကလောလောလောကျွန်တော်နားထောင်နေဗမ်းမဖြစ်ပါလိမ့်ဘူးဒီကကျောင်းများကျောင်းများမီးလောင်နေသလားပေါ့ကျွီးကျွီးကလောလောလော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 ကလောလောပြီးမှစားသားလာတာငါတို့ကျောင်းသားဘွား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 မှာမြင်းစားရစ်ကျက်ငါတို့ကျောင်းသားဘွားမှာအေဗတ်ရှင်ကျက်ငါတို့ကျောင်းသားဘွားမှာစကပ်ပြဆိုလေငါတို့ကျောင်းသားဘွားငါတို့ကျောင်းသားဘွားငါတို့ကျောင်းသားဘွားဘာလဲဟာဘောကျွန်တော်တန်းလန်းကြည့်တော့ငိုင်းနေတယ်ခေကောင်ဘာဖြစ်နေတာလဲဦးညှိနေလိမ့်ကြလို့ကျောင်းလွန်းလို့တယ်ဆောင်ကြီးအောင်ကြီးနဲ့ကိုနေမင်းကျောင်းလွန်းတာဒါကြီးอ่ะနဲ့မောင်သားချူကြီးကမေးရတယ်စာသားလေးပါလေဖေးကြီးနည်းနည်းပါးပါးပြောပါအောင်လားကွာစာသားလေးပါလေပြောပါအောင်လားကွာပိတ်သက်စာသားပြောရင်တော့ကြိုက်တော့တယ်နော်ကလေးလေးတွေကတော့အပြစ်တော့မတင်နဲ့ကျွန်တော်နည်းနည်းကြိုက်တယ်ဖေးသိက်ကောင်းတယ်စာသားရတယ်ငါတို့ကြောင်းသားဘဝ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 မှာအမြဲတမ်းစာရီကျက်ရရင်စိတ်မပါဘူးငါတို့ကြောင်းသားဘဝမှာအမြဲတမ်းကျူရှင်တက်
Malu cawang dah buat masa dia fusion leh. Tapi mana clip luge bawa tu tu gua kong ceno alon sih fusion. Cima ceno ni apa jala. Malu cawang dah buat masa dia fusion leh. Malu cawang dah buat solo. Ceno ni nak cai dua lo. Siapa yang gua lo? Cui salam. Malu cawang dah buat solo game auto. Malu cawang dah buat pasu gua cebio. Malu cawang dah buat tanah ni pasu. Malu cawang dah buat cui. Tak siang pun. Malu cawang dah buat solo game auto. Malu cawang dah buat pasu gua cebio. Malu cawang dah buat tanah ni pasu. Malu cawang dah buat. Ini salam solo tu siapa? Cui senar solo. Siapa yang gua lo? Sesiapa macam ni lalu, malu jang dah buat, malu jang dah buat, tuh nasi gua wudi coba gua luen, ah, nak apa ni ya? Saya ngaji gua tak kuat, bicara gua dua hari je, tak mungkin lah tuwa. Musang sih tiba sih nasi kira gua kek, jang ini gua tinba gua jenuh nasi suai, malu jang dah buat, pipi susah, pipi jodoh, ah, tuh nasi gua wudi coba gua luen, eh, hodie, saya ngaji gua tak kuat, bicara gua dua hari je. Musa sih ini tiba sih no, sih kerja gua ke, jang jika tiemah gua jenuh nih suai suai, malu jang apa, ha, mai, tak betul sura orang gua, seni le, ha, betul iya orang gua, seni le, tiapau ni mah dua tiap biru, cina wah, tuan ni nato ni naji naro, cina kau ni nene lo, bukan biang lo, te, kalian jom beri lo, cai lo nene sura hal, mai lah ilah hal, sura biang mung biang ni. Mangda ceru ngengi aku ni dah ina, aku seni. Mangda ceru ngengi orang a, titi yang ni aku, aku seni kaum sini yang aku jauh. Mangda ceru ngengi asal lah, kalau, ku jalo kalau siapa cuy, sah, piang dua ro, jalo sini, eh, tu nengen piang no piang ni dia, dua lebih dua, apa yang no satu piang ni po, tanda bidangnya yang selong dalam mata keluar ni dia, wujud lebih jauh piang yang labu jono seni lah, jono tau dia, ni seni lah jono. Tadi yang lu pula umi, tapi cina tu mian suruh jenuh tak makan bau. Kau ni umi ya, nyamat dan cap jaya suruh. Kau kena umi siapa sih umi wa, tapi semua apa ini jenuh, tapi cina wa dengan apa yang tete jenuh dia orang jual ni ya lah. Yang jangan ni mana ni, ni jenuh cai biru. Asyik biru kau kau dua biru, nak tu leh inang jah, kau leh inang jah. Biang biru ngasen ah, tu mu cawset kau tali baru. Jenuh ni ya, tapi cina dia luar siapa, kita kuda sih no. Kau dengar, kau ni mungkin main jauh bau. Jom ni ayuh yang gaya ini. Niemat nang leh open lo radio leh open lah ini. Clock selebihro kita kota senti sotare kau dan ye kau dan sot cincin pite. Jom ni ayuh yang gaya ini cincin ini. Kesa baru mesin, ha, terbaca lah. Kau ni leh asa jom ni ayuh yang gaya ini. Yang ni sura jalan, nau na ura sura. Jom ni udah gaya ini, boh jidu gaya ini sura. Ha, luar ni saya ni boh nara wala. Tapi ini leh debel sih lu. Jom ni ayuh yang gaya ini kau, tu uga ini boh. Kulung ini mau alu, kuku kelip alu bano. Aci ini ada dua buku surah melu, di do kamali gue, piat wajang de, nukun zin de yang naie, koron uye, ini me, aci evelu, tuwe me, cium mubio dia miae, kulung ini mau alu, nubio lansan, aci bamiya pun naima malak we so, alu mana bo? Jom ya, yang ni, jauh ini. Kau ngengeng ya, lulu cie dia malang sana udah, malah tau baru cie dia, malah lelai tau, malah subi dia udah dia. Kau lo ngengeng bawa lulu cie ni atau busur amal we, tido kamali gue, piat wa jang de, piat ma jang ma, sono ma, nusa jadi orang dia, seno jadi. Piat wa jang de, nu kunci ni dengi una ye. Mungkin cua piat wa sena lah, dua piat udah lah. Lain nusa dah, kita cuci ni kau ni lah. Okay, kau mari kami ya, ye ye macam ye, ngaji usur. Kubalau ni dalam jang siapa bapa kami ya siapa yang cini kau yang lah, eh jangan wenang sudah masih bersiap bapa ya, kalau dia o, tadi dia demi dia lupa di bali ni, boleh di bali ni bapa kami ya, di sini melu dia, cido tu kata nak pergi mana ni senduar itu, pun tanya siapa cido itu, oh tu siapa yang sendiri lah, inang juga tu ada lah, inang sosia bi lah, kalau dia sendiri lah, di sini berci dia, lu ni ada tu, kau lagi yang mana tu, jangan lagi yang mana tu, pupu yang ni kau yang lah, bayi dah le, nama tu ni dah. Tapi tahu, tega jangan tahu melulu ni. Bapa aku nama saya U. Cuma dua, jangan nanti kami mesti tiada dua minit lah. Oh ya, faham lah. Pupu yang ni kau yang lah, kau mana? Pupu balun ni dah lep, jawab aku. Shadow mimi malu slot, cecah macam piu, leseh lagi yang aku, tapi aku lain ni dia. Pupu aku balun ni lah. Pupu aku yoshi lungen melulu ni lah, bolu. Macam ini lungen ni tu ni lah.
ပြီးမှကိုယ်ဆက်မိရတာတားတယ်သမီးတွေရောကိုသားချိုကြီးကလည်းဖူးရကလေးလေးတယ်ဆက်နေရအောင်ဆရာခေါင်းမိမလုတ်ပြီးဟာတိတ်ကြည်နူးဖို့ကောင်းတယ်ကျွန်တော်ငင်ကတော့သို့တော့ကျွန်တော်တို့သားများလက်ထက်ကြတော့အဲ့လိုမဟုတ်တော့ပါဘူးကျွန်တော်သချင်းသွင်းပြထားတယ်ချင်းကောင်းနေကြည့်တယ်နဲ့ကြောက်သွားတာဆက်နေပဲနော်ရီးသားနဲ့ပြန်တွေ့တာဗျာဆဆချင်းဆိုတော့စားစားကျွန်တော်ကြောက်တာဂျုံဂျုံကြာနေပြီဂျုံဂျုံကြာနေပြီဂျုံဂျုံကြာနေပြီဟိုဘလိုကြီးလဲဟိုဆဆချင်းများတာပဲသူကအဲ့ရမီဘာဆိုလာလဲကွာဆိုဖေးတဲ့ကျွန်တော်ချစ်သူကအသက်50 55ဆိုတော့ဒီကုန်လုံးဂျုံဂျုံကြာနေတာဆက်နားတော်စာသားတေကောင်းနေတဲ့ဂျုံဂျုံကြာနေပြီဂျုံဂျုံကြာနေပြီ30ကိုဘိုက်ပူကြီးလို့ဂျုံဂျုံကြာနေပြီဟေ့အောင်30ကိုဘိုက်ပူဆိုတာဘာကိုပြောတာလုံးကွာသူ့ဝင်နားနဲ့စူးလင်းနဲ့ပြင်းနေတဲ့ဂျပန်ခက်ကစစ်လက်ကျန်ဘတ်စကားကြီးတွေဖြစ်ပြုတ်လာတဲ့30ကိုနံပါတ်ကြီးနေတဲ့မူလီရီကပြုတ်လို့တဲ့လက်ကကြီးကပြုတ်ထွက်ရှစ်မီးသီးတွေကကွဲမှန်ရချောင်းဗိုလ်ရီရရွဲ့မောင်းလိုက်ဂလုံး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 နေတယ်ကျွန်တော်ချစ်တယ်ကလည်းအဲ့လိုဖြစ်နေတာဂလုံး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 ဟာတချင်းကောင်းစင်ပါတော့ကွာဆို30ကိုဘိုက်ပူတယ်ဟာအဲ့ဒါငါသင်ပေးအောင်ကွာဆိုဒီထဲထည့်ထားတယ်ကျွန်တော်ကဆိုတော့ပြောင်းတော့ပြောင်းတာပေါ့မောင်းသားချိုးအဲ့ဒီအကြောင်းလေးနည်းနည်းပြောချင်တာပေးတဲ့ကောင်းစင်ကလည်းတယောက်တည်းပြောင်းလို့မရဘူးဆိုတော့ကျွန်တော်တို့နိုင်ငံအခုပြောင်းပြီအစိုးရအဖွဲ့လည်းပြောင်းပြီပေါ့နည်းနည်းပါပါကြံတာထားပေါ့လေသံတွေလည်းစပြောင်းလာပြီပေါ့အရင်အစိုးရအဖွဲ့မနှုတ်ထွက်ခင်တုန်းကအတန်တွေကြားတယ်မှလားရခိုင်တုန်းကအစိုးရအဖွဲ့ဝင်ဝင်ကြီးတွေဖြစ်တာနဲ့နေပြည်တော်မှတယောက်ကို330ဆတ်ထုတ်ပေးတယ်အိမ်တော်ပြည်ဘောကဝယ်ဖို့ကလထိုင်ဖနက်ဖနက်ဖနက်စင်ဟလာစာရေးစပွဲစတီးရစိုက်ပေါ့ပြီးလဲပြီးတော့ခုနှုတ်လက်ထုတ်ထွက်မယ်လဲဆိုအဲ့ဒီပစ္စည်းတွေအလုံးပြန်တည်သွားကြတယ်တိုင်းပြည်ပစံနဲ့ဝယ်ထားတဲ့ဟာလုံးတည်သွားကြတယ်ဒေါ်စုလိုတက်လာတယ်ဒေါ်စုကမိန်ကုန်းပြောတယ်ဘာပြောလဲနောင်တက်လာမယ့်အစိုးရအဖွဲ့ဝင်ဝင်ကြီးများသည်မိမိတို့ပေးထားတဲ့အိမ်ဒီမှာအိမ်တော်ပြည်ဘောကပစ္စည်းတွေကိုဖြည့်တဲ့အခါမှာဆိုရင်ရခင်လူများကဲ့သို့နေငံတော့ထုတ်ပြီးတဲ့သိန်း30ကိုမသုံးရဘူးကိုယ့်ဘက်ကိုဝယ်တဲ့ဟာကျောင်းတော်ဆက်ပြောင်းသွားပြီကွာဘကျွန်တော်ကသိလားကွာဘဒေါ်စုဆက်ပြောတယ်နော်ငါးနှစ်ပြည့်လို့အစိုးရတက်တန်းကုန်လို့ဆင်းတဲ့အခါမှာအဲ့ဒီပစ္စည်းတွေမြည်သွားနေတည်ထားခဲ့တယ်ဟာကွာပြီးဟာလို့ဟွာနေလို့ကွာနေလဲကွာပြီးဟာလို့နိုင်ငံအခင်းကြီးကနည်းနည်းတော့ပြောင်းလဲစာပြူလာတာပေါ့ဒီလိုနေထားမျိုးမှာကျွန်တော်တို့နိုင်ငံမှာခုနကကျွန်တော်ပြောခဲ့တယ်လို့ပေါ့ဟာလားမနေ့ကတော့စီးကြတဲ့ဒီနေ့ကတော့အရက်နောက်နေ့ကတော့ဘိန်းဘီယူဆိုတဲ့ပြောင်းပုံမျိုးနဲ့ကျွန်တော်တို့ပြောင်းလို့လည်းမရနိုင်ဘူးကြော်ကြော်မျိုးကဲတော့နဲ့တဲ့ပတ်တဲ့ချိုင်ချိုင်ဘိုက်သားချက်ချက်အသားညူညူကောင်လေးကနေပြီးတော့ဘိုက်ကြီးပူဖင်းကောက်ပစုံကြီးတွေထွက်မျက်နှာကြီးတွေဖွေးလာပြီးတော့ပြောင်းလာမလဲကျွန်တော်တို့လို့လို့မရနိုင်ဘူးပေါ့ကျွန်တော်ဤသားများသမီးများကဲတော့တုံနေသိန်းနံကနေပြီးတော့ဆန်နေလေးပြောင်းယုံနဲ့ဟုတ်တယ်မလားတုံများအရွယ်ညောင်းငယ်ရန်နေပြီးတော့မှ30ဘိုက်ပူပြောင်းလဲလို့လေးနဲ့မြန်မာနိုင်ငံမှာပြောင်းလဲနိုင်ဘူးကျွန်တော်တို့ mindset တွေကျွန်တော်တို့အမှုတွေအကျင့်တွေပြောင်းလဲစေချင်တော့ကြောင့်ကျွန်တော်ကဒီကောင်းစဉ်ပြေးထားတာပြောင်းတာကောင်းတာပေါ့ပြောင်းခြင်းနဲ့ပတ်သက်ပြီးကျွန်တော်တခုတော့ပိတ်တံများကိုလက်ညှိုးခြင်းနဲ့ဒေါ်အောင်ဆန်းစုကြည်ရေးတဲ့စာအုပ်တွေပါဒီဖတ်တလားမသိဘူးဗျဖတ်ကြလားလို့မသိဘူးနော်အများပြဖတ်အများပြထွက်တယ်သူစာအုပ်တွေအိမ်မှာကျွန်တော်နှစ်အုပ်ဝယ်ထားတာတအုပ်ရှိတယ်မြန်မာပြည်မှာပေးသောစာများ letters from burma နော်သူကမြန်မာနဲ့မရေးဘူးအရင်ရေးတာဆိုတော့ letters from burma ဘိုးလိုလည်းထွက်တယ်ဗမာလိုလည်းထွက်တယ်နှုတ်ပေါင်းလည်းထွက်တယ်မောင်သားချိုးကနှုတ်ဝယ်ထားတယ်မိုက်တယ်အိမ်မှာတုတ်ထားတယ်ကျောင်းမှာတုတ်ထားတယ်ကျွန်တော်စတိုင်ကကျွန်တော်ကြိုက်လိုက်နှုတ်ထားတယ်ဆရာကြီးဦးဖေမောင်တင်နော်ဘုံဘုံတို့ကတော့ပါလေဖေယားဒေါက်တာဖေမောင်တင်ရေးတဲ့အနတ္တလက္ခဏာတုံးတဲ့ဓမ္မစကြာတုံးထောင်းထင်ရပဲပြရတယ်ပါပါလီကောင်းလိုက်တာပါဠိတကြောင်အင်္ဂလိပ်တကြောင်မြန်မာတကြောင်ဘုံဘုံရေဒီလိုလေးကြိုက်လိုက်တာအင်္ဂလိပ်ဘာသာပြန်အောင်ကြိုက်လိုက်တာနှောက်ဝယ်ထားတယ်ပြီးတော့ထောင်းထင်ရအိမ်မှာတောက်ကျောင်းမှာတောက်ကျွန်တော်လက်လှမ်းပြလိုက်တယ်ဖတ်လို့ရအောင်ကျွန်တော်တကယ်ကြောင့်ထားတာအဲ့လိုဒေါ်စုရဲ့စာအုပ်မှာကျွန်တော်နှုတ်ထားတာအဲ့တောက်ပဲရှိတယ် letters from burma ဘာမှာပြမှပေးသောစာများရောင်တက်တို့တွေကကျွန်တော်အခန်းလေးမှာတောက်မရအောင်ကျွန်တော်ဖတ်နေသေးတယ်။မြောက်ကလာပါကျွန်တော်အင်းစပွဲမှာတောက်ကျွန်တော်လက်လှမ်းပြီးတဲ့နေဖတ်လို့ရအောင်ကျွန်တော်။တပုတ်ကောက်ဖတ်တာမောင်သားချိုးဒေါ်စုရဲ့ပြောင်းလဲတဲ့စိတ်ကိုကျွန်တော်တဘောကြသွားတာ။ဆောင်းမတပုတ်ကိုဖတ်တဲ့ခါကျွန်တော်ဆောင်းမအင်္ဂလိပ်လိုနာမည်ပေးထားတယ် traveling ညင် T R A V E L L I N G traveling ။ဘာမှလို့နာမည်ပေးထားတယ်ခီးသွားများတဲ့ဟာ။တိုက်ဖတ်တာဗဒီကောင်ကြီးကစစချင်းဒေါ်စုကဘာကြီးလဲဆိုတော့သူနိုင်ငံသားမှာနေတုန်းကအကြိုက်ဆုံးစာရေးဆရာတယောက်ရှိတယ်တဲ့အမေရိကန်စာရေးဆရာတယောက် Truman Capote ဒေါ်စုကအဲ့တည်းမကြီးတယ်နော်စောက်တွင်ကျွန်တော်ပြောရင်ကျွန်တော်လက်သက်ချပြရသည်ဘယ်သူမှန်တယ်မှားတာကျွန်တော်မသိဘူးကျွန်တော်ကအင်းစာတော်ကြောင်းတက်ကြောင်းပြောလို့မပါဘူး Truman Capote အင်တာနက်မှာကျွန်တော်နှိုက်ကြည့်တော့အိမ်ကြီးနှိုက်လို့ရပါတယ်ဒါလေ T R U M A N Truman ပေါ့ C A P O T E Capote ပေါ့ကျွန်တော်ထွက်တာပေါ့ဒေါ်စုကလည်းအဲ့လိုရေးထားတယ်သူတိတ်ကြိုက်တဲ့အမေရိကန်စာရေးဆရာတယောက်ရှိပါတယ်လေ Truman Capote ပါတဲ့အဲ့ဒါတော့အငင်းပွားစရာတွေရှိမှာပေါ့ကျွန်တော်ကတခါကြတော့အဲ့ဒီစောက်လေးပြတော့
မနေ့ကလာဟောတော့လေဆရာမဂျူးနဲ့ကျွန်တော်နဲ့ဟိုတလောလေးရဲ့မုံရွာဘက်ကိုသွားတော့အဲ့ဒါပြတော့ဆရာရဲ့ဆရာအတန်ထွက်တာမှားလားမသိဘူးနော်တဲ့ Truman ကပုတ်လို့မထွက်ဘူးထင်တယ်ဆရာရဲ့တဲ့ Truman ကပုတ်တီလို့ထွက်မယ်ထင်တယ်ဆိုတော့မဂျူးကျွန်တော်လည်းအဲ့ဒါတော့မကြွန့်ကျင်ဘူးဒါအင်္ဂလန်အတန်လားအမေရိကန်အတန်လားကျွန်တော်မသိဘူးဆိုတော့ကြံခဲ့တဲ့၃ဘတ်လောက်ကငပလီကန်းကြီးရောက်ဘေလူဝါရဲ့ကျွန်တော်ရဲ့ခုနဟောသွားတယ်ဆရာချီဦးညိုရဲ့ဗကြီးပြကန်းလေးတစ်ခန်းနဲ့ရောက်သွားတော့ဗကြီးပြကန်းကိုဖွင့်ထားတာအမေရိကန်နိုင်ငံသားမဆိုးကြီးနဲ့ကျွန်တော်တို့သူအဲ့ခံတယ်ခေါ်ပြီးတော့နာမည်မြည်တဲ့ခါကျတော့သူကဗမာနာမည်ရှိပါတယ်ဆိုတော့အင်္ဂလိပ်နာမည်မမှတ်ပါနဲ့တဲ့နာမည်ဘယ်လိုခေါ်ပါသလဲခင်ဗျာဆိုတော့ငပလီထိန်လင်းနေအမေသူကလည်းအမေကနေလာလေပေးထားပေါ်ကြည့်အောင်နော်ငပလီထိန်လင်းနေအကြကြီးရှည်ကြီးနေသူ့ပကြီးပြကန်းတစ်ခုလုံးဆွဲထားတဲ့ပုံတွေကလည်းဒေါစုပုံတွေအရင်များတာဗိုလ်ချုပ်ဆန်းပုံတွေပေါ့နောက်ကျတော့ကျွန်တော်ကစာအုပ်မပါသွားတော့အင်တာနက်ကလည်းငပလီမှာကောင်းတဲ့ခါကျကျွန်တော်အင်တာနက်ဖွင့်ပြီးတော့အဲ့ဆိုင်ဆရာပုံကိုကျွန်တော်ပြလိုက်တာပေါ့ Dear you true MMM ပေါ့ဗျာရိုက်လိုက်တာပေါ့ဦးထိန်လင်းလို့သူ့ကိုတည်သလားလို့ဒီဆိုင်ဆရာတည်သလား Do you know this writer?hello ဦးထိန်လင်းတကြည်တော့ဟာသူအရင်နာမည်ကြီးတဲ့ဆိုင်ဆရာတဲ့သူကအမေကမလူတိုင်းသိတဲ့ဆိုင်ဆရာသူကတော့ကျွန်တော်ကအဲ့ဒါကိုအတန်ထွက်တယ်လို့ကျွန်တော်သူ့မေးရတာ Truman Capote ကျွန်တော်အတန်ထွက်တာလေ I pronounce Truman Capote အဲ့ဒါမှန်လားပေါ့ကျွန်တော်အင်္ဂလိပ်လွယ်လွယ်လေးမေးလိုက်တယ်သူက no တဲ့မှားတယ်တဲ့ဘယ်လိုထွက်လဲခင်ဗျားတို့အမေကန်လေးဆိုတော့ Truman Capote တီထွက်ပါတယ်တဲ့ဒေါ်စုကကပုတ်ရေးထားလို့အဲ့ဒါအမေကန်တန်မဟုတ်ဘူးအဲ့ဒါအင်္ဂလိပ်တန်တဲ့ထားပါတော့ဒီဆိုင်ဆရာနာမည်ကြီး Truman Capote ထားလိုက်ပါကပုတ်တီထွက်တဲ့ကပုတ်ထွက်တဲ့စင်ကာပူကစာပေချစ်သူများညကြမှာအင်တာနက်မှာနှက်ကြပြီတော့ကျွန်တော်အင်တာနက်မှာနှိုက်တာစာအုပ်တွေအများကြီးထွက်လာတယ်နော်ဒေါ်စုကြိုက်တဲ့စာအုပ်တို့သွားတွေ့တယ်ဝတ္ထုအဲ့ဒီအချိန်မှာပါတဲ့ဇာလိုက်မင်းသမီးလေးနာမည်ကအဲဟိုလီကိုလိုက်လီမေးတယ်နာမည်လေးပေါင်းပြပလဲပြလွယ်လို့ဟိုလီ H O L Y ဟိုလီဂျီယိုကိုအဲ့တော့နောက်ကလိုက်နေပေါင်းလိုက် L Y D လိုက်နေပေါင်းလိုက် L Y ပေါင်းလိုက်ပေါ့လိုက်လီပေါ့ဗျာဆိုတော့မင်းသမီးနာမည်ကဟိုလီကိုလိုက်လီဒေါ်စုကဗာရေးထားလဲဆိုတော့ထူးမင်းကပုတ်ကစာအုပ်တွေထဲမှာအဲ့ဒီဇာလိုက်မင်းသမီးသူကြိုက်တယ်ဘာကြောင့်ကြိုက်လဲဆိုတော့အဲ့ဒီဇာလိုက်မင်းသမီးကဘယ်နေရာကိုသွားသွားလေစိတ်တွေပါလေသွားပြီဆိုရင်အတက်ချီကစ်စီပါသူကြိုက်ပါပေါ့ဗျာခီးသွားတဲ့ခါကျတော့ကြိုက်တဲ့ခါကျတော့လင်းနဲ့ခီးသွားတဲ့လူတွေအားလုံးကဒီနားမှာကိုယ့်နာမည်လေးတွေရေးလိုက်တာရှိတယ်ကျွန်တော်တို့အဲ့ဒါမလုပ်တတ်ဘူးဗျာအများစုလုပ်ကြလုပ်ကြတယ်ပေါ့နော်အဲ့ဒီပါလေပြောက်မှကြောက်လို့ name နာမည်ဘယ်သူပေါ့ NB name နေဝင်းမြင်ပေါ့ဟဲ့လားပြီး address လိပ်စာပေါ့ဘာညာပေါ့ပါမှာပေါ့သူကတာပေါ့အဲဖုန်းနံပါတ်ဆက်သွင်းရအောင်ပါဒါမှပစ္စည်းပဲပြောက်ရှာလို့ရအောင်အဲ့ဒီမင်းသမီးလေးရဲ့လက်ကန်အိတ်ကိုကြည့်လိုက်တဲ့ခါကျတော့ကဘာဘာမှာဘယ်တော့မှမတွေ့ဘူးတဲ့လိစာတခုတွေ့လိုက်ရတယ်။နာမည်နေရာမှာဘာရေးထားလဲဆိုတော့ NAME name holy go lightly လိစာနေရာမှာရေးထားတယ် ADDIESS address နေရာမှာရေးထားကြ။အဆက်လေးတွေချပြီးတော့မှကလုံးနဲ့ရေးထားတယ်တဲ့။ဆောင်းမကောင်းစင်ပဲအဲ့ဒါတော့ဒေါ်စုရဲ့ထောက်ဆောင်းမကောင်းစင်ပဲ TRAVELING traveling နေ။ကျမအောင်ဆန်းစုကြည်အံ့ဩသွားတယ်အိမင်းသမီးကိုတဲ့။သူရွှေ့ချင်လေရွှေ့ချင်လေသူပါတယ်သူက။ကျမဒီလိစာမျိုးတစ်ခါမှမတွေ့ဘူးတဲ့အောင်ဆန်းစုဘောကမှာလိပ်စာမှန်ရင်အိမ်နံပါတ်ပါမယ်လိပ်စာမှန်ရင်လမ်းပါမယ်နော်အခုတို့လိပ်စာပန်ရင်ရက်ကွက်ပါမယ်လိပ်စာမှန်ရင်မြို့နယ်ပါမယ်နိုင်ငံပါမယ်ဒါမှရှာလို့ရမှာပေါ့သို့တော့သူကြိုက်တဲ့မင်းသမီးလေးရဲ့လက်ကအေးကိုကြည့်တဲ့ခါကျတော့လိပ်စာနေရာမှာ traveling ခရီးသွားနေသည်အတီရကြမရှိဘူးအချိန်နဲ့မျှရွှေရှားသွားလာနေရဆိုတော့ကျမအောင်ဆန်းစုကြည်ရှက်လိုက်တာကျမတို့လူများစုကြီးရများသောအားဖြင့်လိပ်စာတစ်ခုအသေးထားပြီးအဲ့ဒီနေရာကိုပဲကျမတို့ရောက်ပြသွားကြတာမရွှေ့ဘူးလေဒီကျန်ခဲ့တဲ့ဆယ်နှစ်ကနေလာလဲဒီနေရာမှာပဲကျန်ခဲ့တဲ့ငါးနှစ်ကလည်းဒီနေရာပဲခုလည်းဒီနေရာပဲနောက်ငါးနှစ်လည်းဒီနေရာပဲမရွှေ့ဘူးကျန်ခဲ့သောဆယ်နှစ်ကဖတ်သောစာအုပ်ကဒီစာအုပ်ကျန်ခဲ့သောငါးနှစ်ကဖတ်တယ်လဲဒီစာအုပ်အခုဖတ်နေရလဲဒီစာအုပ်နောက်လည်းဒီစာအုပ်ဖတ်တဲ့စာအုပ်မပြောင်းလဲဘူးကျန်ခဲ့တော့နှစ်30ရာတွေးတယ်တွေးခေါ်ဒီတွေးခေါ်ကျန်ခဲ့တဲ့ဆယ်နှစ်ကတွေးခေါ်ဒီတွေးခေါ်အခုတွေးတာလဲဒီတွေးခေါ်နောက်တွေးမှလဲဒီတွေးခေါ်တွေးခေါ်မချိန်ဘူးကျမတို့ဘာကြောင့်မပြောင်းလဲလာလဲတော်စုကတိတ်ကောင်းနေလို့ဆောင်းမနက်နက်ပါပါကျမတို့ရွှေ့ရမှာပေါ့အလုတ်ကင်ရွှေ့ရမယ်အတွေးခေါ်ရွှေ့ရမယ်စောက်ဆာလန်ရွှေ့ရမယ်ဟာအယူဆရွှေ့ရမယ်စသည်စသည်ဖြင့်ဘာဖြစ်လို့ကျမတို့တန်နေရာထဲမှာအသေးထိုင်ပြီးတော့မှမွေးတီမှတ်တီသေးတီအထိငါအမေလက်ထက်ကဒီမှာနေတယ်ငါဘယ်မှမရှိတော့ဆိုပြီးတော့ဘာလို့ဇုံထိုင်နေတာလဲတဲ့ငါတို့အဖေဖတ်ခဲ့တဲ့စာအုပ်ဒီစာအုပ်ငါတို့ဒါပဲဆက်ဖတ်မယ်တိတ်နေနေတယ်နော်တော်စုဆောင်းမကျွန်တော်ဖတ်ရင်တန်လန်းနေအဲ့ဆောင်းမကိုရှစ်ဆက်မဖတ်နိုင်ဘူးအခောက်ခောက်ခါခါဟာပေါ်ကြောင့်စံသမီးရေးထားလိုက်တာ traveling ကျမတို့လူများစုကြီးကလိပ်စာအသေးကိုမွေးတီမှာတေးတေးထိထားပြီးတော့အဲ့ဒီနေရာကိုမရောက်ရအောင်ပြန်သွားခြင်းသွားခြင်းနေပဲအသက်တွေကိုဆုံးသွားကြလာတယ်အရွှေ့ပြောင်းမရှိဘူးလူတွေကနေနေတော့ရွှေ့ရပြောင်းမှာပေါ့လေးတန်းတော့လည်းတေစဆယ်တန်းကျတော့လည်းတေစဘိုးရပြီးတော့လည်းတေစခလေးရတော့လည်းတေစဒါပဲဖတ်နေတယ်မပြောင်းလဲတော့ဘူးနည်းနေပြောင်းမှာပေါ့ငငယ်တော့မင်းသူဝင်ထားပါတော့ဆယ်တန်းကျတော့တကုန်းတရားဖတ်ရင်လည်းဖတ်ကြည့်မယ်တက်ဆိုရောက်တော့ဆရာကြီးဥွှေအောင်အနောက်ကြတော့လေရွှေဦးတော်ကြီးဖတ်ဖတ်မယ်မဟုတ်လို့ကျွန်တော်နည်းနည်းပြောမှောက်လို့ဆိုတာဒါမျိုးတော်စုကပြောတာ traveling ဆိုတဲ့ဆောင်းပါးလေးသူရေးခြင်းကဒါပါပဲတဲ့အဲ့ဒီဝတ္ထုတွေက
ခိုးလီကိုလိုက်လီကဲ့သို့သူ့ဘဝကိုသူချင်းညင်လိုက်တာပြောင်းညင်လိုက်တာကျွန်တော်ကြိုက်တယ်လားသိလားကောင်းလိုက်တဲ့အန်တီဆုတ်ကွာသူ့ကိုကျွန်တော်နိုင်ငံတော်ခေါင်းဆောင်တွေပါတယ်အကြံပေးတွေပါတယ်တမတော်ပါတယ်မလုံနဲ့စာပဲရေးစာကျွန်တော်သူ့ကြိုက်တယ်တွေးချက်ခေါ်ထားလိုက်တာကျွန်တော်တို့အားလုံးဘာကြောင့်မပြောင်းလဲနေတာလဲကျွန်တော်နိုင်ငံသားတွေအပိတ်တနေရတဲ့ရက်နေတယ်လူတွေပြောင်းလဲဖို့အတွက်ပြောင်းလဲနိုင်တဲ့အရာတွေအများကြီးရှိပါတယ်စာအုပ်စာပေကိတအမှုပညာရုပ်ရှင်စသည်ဖြင့်လူရဲ့စိတ်ကိုပြောင်းလဲစေတာကတော့ဘာလဲဆိုရင်အမှုပညာပါပဲကျန်တာပြောင်းလဲလို့မရပါဘူးကျန်တာနဲ့ကျက်တော့ပြောင်းလူတွေရဲ့စိတ်အနေအထားတွေကိုပြောင်းလဲဖို့အတွက်ကျွန်တော်တို့ကဘာမှထိုးစေးမပေါ်သေးဘူးစားစေးမပေါ်သေးဘူးကျွန်တော်တို့လူစေးမပေါ်သေးဘူးတကယ်လေးရမြောက်တဲ့အမှုပညာများကိုခံစားမှသာကျွန်တော်စိတ်တွေပြောင်းလဲရတာဆရာဇော်ကြီးကဆရာဇော်ကြီးကကဗျာလေးတော်တော်လေးတဖို့ရေးတော့ကျွန်တော်တို့ကဖတ်တယ်ပေါ့ကဗျာခေါင်းစဉ်ကအနဖားကဗျာလေးတော်တော်လေးပဲနော်အနဖားသုံးလုံးနဲ့အနဖားအိမ်ချုပ်တဲ့အပောက်ပေါ့ဒွေးကျိုးလေးလေးချောင်းနဲ့ပါတယ်ဗမာကဗျာမှာအချိုးနှစ်ချိုးရှိရင်ဒွေးကျိုးသုံးချိုးရှိရင်3ကျိုးအပိုက်လေးပဲရှိရင်ကျွန်တော်ခေါ်ကြတာပေါ့ဗျာဆရာဇော်ကြီးကနှစ်ချိုးလေးရေးတယ်ဒွေးကျိုးလေးထိုးတော်တဲ့ထိုးတော်ကျိုးချော်လို့သွားတချို့တာအမဲဦးအမြင်ကတ်တယ်အရှင်နဖားကြပြတာပဲမောင်သားချိုးစိတ်ထဲမှာကြိုက်လိုက်ကြမြန်လို့လိုက်ကြကျွန်တော်ကကျွန်တော်စိတ်ကိုပြောင်းလဲစေတယ်တာအဖွားဦးတယောက်မျက်စိမှုံမှုံနဲ့အိမ်မှာမြည်တွေပါတယ်အကူညီမြူပဲနဲ့အပောက်ကိုထိုးနေတယ်ကျွန်တော်အဖွားရှိခဲ့ဘူးတယ်ကြပြတာရေးထားတာပဲအိမ်ချုပ်မယ်ပေါ့ပြဲတဲ့ခါကျတော့အကလေးယူလာမယ်အချီထိုးထည့်မယ်ကျွန်တော်တို့ရှေ့ခက်ကကျွန်တော်ငင်ကြလုတ်ခဲ့ဘူးတယ်ကျွန်တော်အမေတွေဖေတွေများကမျက်စိပါတယ်မှုံပြီဆိုရင်ကျွန်တော်တို့ထိုးခိုင်းတယ်တားလာပါဦးမယ်ဆိုတော့ဒီအဖွားကြီးကတော့အနားမှာလူမရှိလို့ထင်ပါရဲ့အပောက်ကိုကိုယ်တိုင်ထိုးတယ်အချီလေးကိုဇလူနဲ့ဆုတ်ပေါ့ပြီးတော့အစာလေးတွေအနားလေးတည်သွားအောင်ဇလူလေးကိုလုံးလိုက်ပေါ့ပြီးတော့မှအပ်ကိုကန်ပြီးတော့မှအထက်ကိုထိုးထည့်တာချော့ထွက်သွားတယ်မျက်စိမှုံတော့မဝင်ဘူးနောက်တစ်ချိန်ပြန်ကြိုးစားတယ်ဇလူလေးပြန်တုတ်တယ်ပြန်ထိုးထည့်တယ်ဘေးချော့သွားပြန်ပြီဟာပြန်လို့ပြန်ပြီထိုးပြန်ပြီဘေးချော်သွားပြန်ပြီ၃လေး၅ခါထိုးလို့အပောက်သေးကိုအမမဝင်တဲ့ခါကျတော့အချီမဝင်တဲ့ခါကျတော့အဖွားကြီးကဘာဖြစ်တယ်လဲဘသူအပြစ်တင်တယ်လဲအပောက်ကိုအပြစ်တင်တယ်နားနဲ့မနာဖွားနဲ့နာပါခင်ဗျဘုံဘုံတို့ဒီလိုပေါလင်အောင်ပြောလို့ပါဖေဟာအဖွားကြီးအပောက်ကိုဆဲတယ်တောက်အပောက်တွေလည်းကျင်းလာလိုက်တာလေကြပြားတောင်ရေးထားတာအနဖားထိုးတော်တဲ့ထိုးတော်ကျိုးချော်လို့သွားထိုးတော်တဲ့ထိုးတော်ကျိုးချော်လို့သွားအမဲကိုအမြင်ကတ်တယ်ဘသူ့ကိုကတ်တာလဲအပောက်ကိုအမြင်ကတ်နေတာအရွှေနဖားကျွန်တော်ဖျင်းကြမ်းလိုက်တယ်ဖုံဖုံတပြည့်တော့လေဟာကောင်းလိုက်တာလူဟာအပြစ်တင်ရမှာဘသူ့ကိုတင်ရမှာလဲအပောက်ကိုတင်ရမှာလားကိုယ့်ရဲ့ကျင်းမြောင်းလာတဲ့မှုန်ကြီးလာတဲ့ကိုယ့်ရဲ့အမြင်ကိုအပြစ်တင်ရမှာလားအိုးအသက်တွေကြီးလာတော့လေမျိုးလုံးတွေမကောင်းတော့ဘူးဟဲ့လာကြောင်မြည်လို့ရဲ့တပြည့်လို့လာကြောင်ခွေအဖွားလို့လေအိုးတော့မျိုးလုံးတွေမကောင်းတော့ဘူးဒါဖြစ်ရမယ်တရားဟုတ်တယ်မလားဘသူ့ကိုသူအပြစ်တင်ရမှာလဲကိုယ့်ရဲ့အမြင်မကြည်လင်မှုကိုယ့်ရဲ့ဝေဝါးမှုအပြစ်တင်ရမယ်စာသူကဘာလို့အမြင်ကန့်နေရလဲအပောက်ကိုသူကအမြင်ကန့်နေတယ်အပောက်တွေကျင်းလိုက်တာလေကျွန်တော်ဒါလေးဖတ်တဲ့ခါကျတော့ထိုးတော်တဲ့ထိုးတော်ကျိုးချော်လို့သွားအမဲကိုအမြင်ကတ်တယ်အရှင်နဖာဖတ်တဲ့ခါကျတော့ဟာချစ်စရာကောင်းလိုက်တာငါတို့လူတွေနဲ့တူလိုက်တာငါတို့ကငါတို့ရဲ့ချွေမြင်တာငါတို့ရဲ့အားနေတာငါတို့ရဲ့ပြော့ခွက်တွေငါတို့ကအပြစ်မတင်မဲနဲ့ပတ်ဝန်းကျင်ပြစ်တင်နေတာတပြီတော့အဲ့ကပြဖတ်တဲ့ခါကျတော့ကိုကိုကိုပြန်ပြီးဆင်ញင်သုံးသတာပေါ့ငါတော့မဖြစ်စီရအောင်ငါညံ့ရင်ညံ့နေပေါ့ငါမကောင်းရင်မကောင်းဘူးပေါ့မှတ်ဘူးလားကိုချူရင်ချူရင်နေပေါ့မောင်သားချူအင်္ဂလိပ်စာညံ့နေငငယ်တော့ငါကောင်းကောင်းမလေးရခဲ့လို့ငါကြောင်းမလေးခဲ့လို့ပေါ့ဒါတောင်းဖြစ်ရမှာအတိုးကြောင်းမကောင်းလို့အဖေကဆင်းရဲလို့ငါတို့နေရတောမှနေရလို့ဒါတောင်းမလုံးနဲ့သူကဆိုရင်တောင်းကြောင်းပြောနေတာကိုရဲ့ချူရင်ကိုမြင်ရမှာပေါ့ကောင်းလိုက်တာလို့ကပြလေးတစ်ပုတ်ဖတ်တာလေးကြောင်းလုံးဖတ်တဲ့အခါငါစိတ်ကြီးပြောင်းလဲစီလိုက်တာဒါကြောင့်မို့လို့အင်္ဂလိပ်ကပြဆရာကြီးတယောက်ရှိပါတယ်ရှယ်လီရှင်းမလို့နာမည်ရှင်းပါသေးတယ်သူကအတူကောက်ကရှယ်လီပဲကြပြဆရာရှယ်လီတော့အလုံးချွတ်ကြောက်ကြောက်ရပါလေဗျာရှယ်လီဆိုတာအင်္ဂလန်မှာနာမည်ကြီးပေါ့သူစကားကျွန်တော်ကြိုက်တယ်သိလားဘာပြောလဲဆိုတော့သူကဘိုလိုလေးနဲ့ပြောပြရစီ poetry တဲ့ကြပြရီယာတဲ့ begins စတယ်အမှုပညာကြပြတူပဲပေါ့နော်ကြပြရီယာတဲ့ begin စပါတယ်တဲ့ at delight delight ကနှစ်သက်တာကြိုက်တာပေါ့ကြပြကြိုက်တာကြိုက်ချင်းနဲ့စတယ်တဲ့ and တဲ့ and and ပေါ့ပြီးလဲပြီးရောတဲ့ and the ends ဆုံးပါတယ်တဲ့ဘာလဲဆို at wisdom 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 ဉာဏ်ပညာပေါ့နော်အနုပညာလို့ကြပြားလို့ဆိုတာအနုပညာတွေကြပြားတွေရုပ်ရှင်တွေတခြင်းတွေအကုန်လုံးဒါတွေအားလုံးပါပေါ့ဘာနဲ့စတယ်ဆိုကြိုက်ချင်းနဲ့စတာလေနှစ်သက်ချင်းကြိုက်ချင်းနဲ့စတယ်တဲ့ပြီးမှဘာမှသွားဆုံးတယ်
ညံ့ပညာမှာဆုံးသွားတယ်လေဇော်ကြီးကဗျာဆရာဇော်ကြီးကဗျာမောင်သားယူဖတ်တော့နံပါတ်တွေစကြိုက်တာကဗျာလေးကချစ်ဆရာလေးပဲဟာလို့ပြီးတော့ကဗျာလေးအတားချာကြီးတောင်းတင်းမြောက်တွင်းနေဟေးဟုတ်တယ်ငါတို့လည်းအဲ့အဖွားလို့ဖြစ်နေလားမသိဘူးလို့ကိုယ့်မျက်လုံးဖုံလာတာအပြစ်မတင်နေငါတော့အပောက်ငါကော်ဆဲနေတဲ့ကောင်လေးလည်းမသိဘူးလို့တိုင်းပြည်ပြောင်းပါပြောင်းပါပြောင်းနေတယ်အဲ့အပြောင်းလဲမှာငါတော့ပါရလားစစ်စစ်နားရတယ်ပဲကိုကျွန်တော်လည်းပါရလားစသည်ဖြင့်ဟုတ်ဘူးလားဝစ်စတန်ပေါ့ညံမှာတော့ဆုံးနေကျွန်တော်တို့ကရှင်းမကိုနှမနဲ့မမမထူကကျွန်တော်ထင်ငယ်လို့ပါကိုနေဝင်းမိနဲ့ထိုင်းနေလို့ကျွန်တော်တတိယလို့ပြောလိုက်အောင်မင်းတို့လင်းမယားကြီးတဲ့ဝတ္ထုတွေဖတ်ပြီးကျွန်တော်မြေ့ကြတာအကျဉ်းကြီးမင်းတော့ဖတ်မှတတကယ်မြေ့ဝဲတယ်ကျွန်တော်မိမနေလို့အော်ဟိပီငိုတော့မဟုတ်ဘူးဖတ်ပြီးတော့မြေ့နေနေဟိုဝဲတယ်ဝဲတယ်ဖြစ်သွားတာပေါ့ကိုနေဝင်းမိရေးတဲ့အမေနဲ့ဓာတ်ပုံများနော်ကိုနေကျွန်တော်အမြဲဘယ်ချင်းဖတ်မှကျွန်တော်မြေ့ဝဲတယ်ဝတ္ထုလေးကလက်တော်ဝါးသာရှိမြဲသုံးမျက်နှာလောက်ရှိမှာဘာမှမဟုတ်ဘူးအညာရွာကမ္ဘာသားပဲအညာရွာအဖေအမေရဲ့သားရေတာမန်ဆင်းသားတွေကျွန်တော်စကားချုပ်ပြောပေးရသည်အမေဆုံးတယ်လုံးရတာပဲအညာအညာတက်ကြယ်မိုးလေးနဲ့ခနော်လီခနော်နဲ့ပေါ့ဗျာရေနံရေနံကြောင်းတော့မြင်ကြည့်ပေါ့နည်းနည်းချောက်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 တူးသေးလေးပေါ့တားဖန်နှစ်ယောက်ပဲကြံခဲ့တယ်အမေလည်းမရှိတော့အင်းရဲ့6ကတ်စီဝိုင်းလည်း6ကတ်လူလည်း6ကတ်ရေလည်း6ကတ်အဲ့တော့6 6ကတ်ကအင်းကြီးမှာတစ်ခါတစ်ခါအလွန်ဖြစ်စရာဆိုတော့အတိတ်ကိုပြန်ကြည့်တာပဲရှိတယ်တားလေးကဝကလေးတွေကထားတဲ့နေအောင်လေးတွေထိုးတဲ့အခန်းလေးတွားပြီးတော့တက်တာလေးဖွင့်ပြီးတော့ဘီလိုလည်းမရှိပါမရှိနဲ့အမေပစ္စည်းလေးတွေနည်းနည်းပါးပါးကျနာဘာလဲဆိုတော့ထမိန်လေးတွေဒါနည်းနည်းပါးပါးချွေးကန်အေးကြီးလေးတွေပေါ့ဗျာတားတယောက်ထက်ဆိုအမေလွမ်းတဲ့ခါကျတော့အမေချွေးကန်အေးကြီးရဲ့ဆက်ကျွန်တော်လွမ်းတယ်တကယ်တော့အမေအနှံ့ကိုကျွန်တော်ကြိုက်တယ်လေရှောက်ကြည့်ရင်တန်းလန်းနေမှာအမေဓာတ်ပုံလေးတွေပြန်ကြည့်အမေအမှတ်ရလေးကြည့်ရှိနေတန်းနေခင်းပဲကြည့်ဓာတ်ပုံတပုံရောက်သွားတော့ကောင်လေးကရက်သွားတယ်လူငယ်လေးတယောက်ကဓာတ်ပုံအညာသားလေးနောက်မှရေးထားတယ်ချစ်ရပါတော့မြတ်တို့ဒါလေးပဲအဲ့ချိန်မှာအဖေကရောက်လာပြီးတော့မှသူသားဓာတ်ပုံကြီးနဲ့အမစ်တက်တလေးပေးထိုင်ပြီးတော့ဝါကျန်းကြီးမှထိုင်ရင်တန်းလန်းနဲ့ပစ္စည်းဟောင်းလေးကြီးနဲ့ဓာတ်ပုံလေးလည်းရောက်တော့သူသားလေးကငြိမ်ပြီးကြည့်နေတဲ့ခါကျတော့အဖေကလည်းတအားငိုင်သွားပြီးတော့မှတိတ်နေမှမှသားမီသားဖ3ယောက်ရှိတယ်သားမီသားဖ3ယောက်ရှိတယ်အမေကသေပြီးအဖေနဲ့သားနေရလဲစကားမပြောဖြစ်ကြရံဖြစ်တော့လို့မဟုတ်ဘူးချောက်ချောက်ကကကြီးဖြစ်နေလို့သားလေးကလည်းတရိယလို့အမေတရိယလို့ပြင်းလိုက်ရင်အခန်းလေးလည်းဝင်ပြီးတော့မတက်တလေးဖွင့်ပြီးအမေပစ္စည်းဟောင်းလေးတွေပတိလေးတွေထုတ်ကြည့်အမေတမင်းလေးတွေဖြန့်ကြည့်လုံးနေခါကြတော့အဖေကလည်းသားကိုမမေးရဘူးသားလေးကိုတနာရချစ်တဲ့ခါကြတော့နောက်ကရက်ပြီးတော့မှရက်ပြီးတော့အသားလေးကြည့်နေတော့ပုံလေးကိုကြည့်နေရက်နေတာတွေ့တော့မှသားပါတယ်လေတဲ့ဟဲ့သားကပါတယ်လေကွာအာအလုံးလေးလေးပင်ပင်ထိုင်နေမှိုင်းမှိုင်းတော့တက်တက်လက်လက်မရှိဘူးကောင်လေးကလည်းလေးလေးပင်ပင်လှည့်ကြည့်တာဘာမှမပေါ့ဘူးဖေကကျွန်တော်အမေပစ္စည်းလေးတွေအမေတရိယတာနဲ့အမေယူအမေတရိယလို့သားအကုန်အမတ်တွေကထုတ်ကြည့်နေတာပါတဲ့သားအခုအကြာကြီးကန်ကြည့်နေတာဘာလေးလဲတဲ့ဓာတ်ပုံဖေးတဲ့ဖိုးရိုက်ကြည့်တော့ဟင်ဘေးကောင်လေးလဲဒါလေးရတယ်မိမိနာမည်နဲ့ပါလားချစ်ရပါတော့များတို့အမေကြီးသားဟောင်းလေးဖေးအဲ့လားပြီးမှမြေကြီးမကြနဲ့ကျွန်တော်လည်းအဲ့လိုရီးတယ်နောက်ကျွန်တော်ငိုင်သွားတယ်နော်တားတယ်ဘယ်သူလဲအဲ့ဒါလေတားလဲသူပဲတိမလဲဖေးရဲ့တဲ့အမေနဲ့တားနေတော့မကြပြောပြစ်တယ်ဗမာနိုင်ငံကိုဂျပန်နေဝင်လာတော့ကဂျပန်တော်လှန်ရေးမှာစစ်သားတွေဆီတော့အဲ့အမေကြီးသားဟောင်းကပညာမတတ်ဗမာတတ်နဲ့ယူသွားနေပြီးတော့မှဘိုးကျောင်းအစမ်းဖွဲ့တက်တက်လိုက်မဆိုလိုက်သွားတယ်အဖေတဲ့သူလိုက်သွားတော့က55ချောက်ပဲရှိဦးမယ်တဲ့အဲ့အမေနဲ့တပည့်သားစားဖြစ်ကစားတဲ့ဓာတ်ပုံပေးထားခဲ့တယ်အမေကိုမှားထားခဲ့တယ်ပြန်လာရင်လည်းနေနဲ့ငါနဲ့လက်ထပ်ယူမယ်မလာဘူးဆိုရင်ဒီဓာတ်ပုံကိုထပ်ပြီးတော့တင်းထပြီးတော့ငါသိပြီးလို့မှတ်လိုက်ဆိုပြီးတော့အမေကပြောပြတာတော့နှစ်ပေါင်း3 4 50ตายเปลี่ยนมาแล้วบ่าวซ้อมชาบาบีโตပြောတာအမေရဲ့အဲ့ဒါအမေကကျွန်တော်ပြီးတဲ့ဓာတ်ပုံလေးပဲဆိုတာအဲ့ဒါတိတာကြာပြီလားတဲ့လူတွေကနော်စိတ်နေစိတ်ထားတွေမြင့်မြတ်လာရင်နော်တစ်ဖက်သူရဲ့ခံစားချက်ကိုသိလာတယ်နော်ဆရာအဲ့ကျွန်တော်ပြောနေတာလူကနှလုံးသားသိရစ်ကြက်ပြီးမြင့်မြတ်လာပြီဆိုရင်တစ်ဖက်သားရဲ့ခံစားမှုပါလေးစားလာတယ်ကျွန်တော်အဲ့စိတ်ကိုကျွန်တော်ကြိုက်တာတားတဲ့မင်းအဲ့ဓာတ်ပုံလေးရှိနေတာတားတိတာကြာပြီလားတဲ့ကြာပြီလေအဖေရဲ့တဲ့အဖေကအဲ့နာလို့တားမပြတာအမေကတောက်အမေနဲ့ရှင်းပြတယ်တဲ့အမေနဲ့ဘာမှညှိအဆုံမရှိဘူးတဲ့ယောထိကတက်ပြောင်းမှာပြပြီးတော့မှပြန်နောက်၄၅၀နဲ့ကြာလို့မှပြန်မလာဘူးဆိုရင်တေတယ်လို့ဒါမှတ်လိုက်ပါလို့ဆိုပြသွားပြီတော့တယ်ပြောတယ်အဖေတဲ့ဒါအဲ့ဒါလေးထုတ်ကြည့်အလွမ်းမြည်ကြည့်နေတာလာပြီးဇက်လိုက်ကြည့်သူ့အဖေစကားတခွန်းကျွန်တော်အမှမြိတ်ကြတာပဲမင်းအဲ့ဒါတိတာတော်တော်ကြာပြီလားနှစ်ပေါင်းမဲ့ကြာပေါ့တဲ့မင်းတိရတာနဲ့အဖေမပြောခဲ့ဘူးကွာမင်းတော်ဆိုးတာပဲသားရဲ့အဖေဘာလို့ချင်လို့လဲမင်းမင်းအတုပါဇာပနာမြေချတဲ့နေရာတော့ကသူညံ့လို့တဲ့ဓာတ်ပုံလေးကိုတားရဲအကောင်းနဲ့ထည့်ပြလိုက်ရင်အကောင်းသားကွာတားဖြစ်ပြောဖို့ကောင်းတယ်လူကျွန်တော်မြင့်ကြတယ်တိတာလူတွေကမြင့်မြလာလဲစိတ်လေနော်တစ်ဖက်လူတွေနှလုံးသားသူတိတော့တိတော့ပြီစိတ်မစိုးဘူးသူတော်လူကရှိခဲ့မှလည်းချီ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 သူဆိုတာကျွန်တော်ဓာတ်ကိုကြိုက်တာပညာတက်ဆရာမလို့ဘွက်ရဆရာမလို့ခင်ဗျာအရာရှိညွန်ကျုပ်ဝင်တာဖြစ်ဆရာမလို့လူသားဆန်တဲ့နှလုံးသားပေါ့တစ်ဖက်သားရဲ့ခံစားမှုတစ်ဖက်သားရဲ့ဝေဒနာကိုဆန္ဒနိုင်တာဟ
ကိုနေထုဒါပဲခင်ဗျာမထူးစားမဟုတ်ဘူးဒါပေမဲ့ကျွန်တော်မြင်ကြရတာကိုကျွန်တော်ဖန်ရင်တန်းတယ်လေသမင်းဒီဓာတ်ပုံသိတာကြာပြီလားကြာပေါ့လေအဖေကမင်းအစွဲကြီးပြောဖို့ကောင်းတယ်သားရဲ့ကျွန်တော်ဘာမှဖြစ်လိမ့်မလဲပေါ့ဖေဘာလို့ချင်လို့လဲမိမိရဲ့လောင်းမြေချတဲ့နေရသူ့ခေါင်းတလားတဲ့ကိုဒီဓာတ်ပုံလေးထည့်ပေးလိုက်ရင်သားရဲ့အမေမိမိဘယ်တော့မှမသာရှာမလဲသားအဖေပြောဖို့ကောင်းတယ်ဆိုမြေတို့ဖြူဖြက်သွားတာပဲဘုရားဒါပဲပထမတော့ကျွန်တော်ကဝတ္ထုလေးကိုကြိုက်တာချစ်တာနေဝင်းမြင့်ရဲ့လက်ရောင်ကိုကြိုက်တာအမှုပညာကိုကြိုက်တာဆားတာချစ်ကညံမှာသွားဆုံးနေ wisdom ဟာလူရန်တကယ်နှလုံးသားမြင့်မြတ်ပြီးတော့မြတ်တရားတရားကြီးတိုင်းတစ်ဖက်သူရဲ့ခံစားချက်တွေကိုနားလည်လာတယ်သိလာတယ်စာနာလာတယ်ဒီတော့ပြောချင်တာသူဘလို့ခံစားနေရသူဘလို့လွမ်းနေတယ်လေသူဘလို့ဒေါသထွက်နေတယ်လေသူဘလို့ကြေကွဲနေတယ်လေတစ်ဖက်လူဟောက်ကြောနားလည်လာတယ် तू ကတစ်ဖက်လူကိုသိလာရင်ကြောနေလို့ညင်းညမ်းလာတယ်ပဲ तू ကကောင်းလိုက်တာဟာကိုနေနေရဲ့ဆိုကျင်းရတယ်ကျွန်တော်ကျင်းနေရတယ်ဒီလိုပဲသူဇနီးတဲ့ဟိုမှာမခင်ခင်လူဘေးမှာထိုင်နေတယ်သူ့ဝတ္ထုတွေဖတ်ပြီးကျွန်တော်မြင်ချတယ်အများကြီးပဲတေးတိုင်းနော်တေးတိုင်းနော်တေးတိုင်းကဲမမိလို့ကိုနှမလူဖြစ်နေလို့ဘာမှမဖြစ်ဘူးသုံးမျက်နှာလောက်ရှိတာယောမန်နေတဲ့အညာသူအဖိုးနဲ့ဖွားနေနေရတယ်အဖေမေတည်သွားပြီလူကြီးမြင်မြင်ပြောလိုက်အောင်အချိန်ကြာမကြောက်လို့နော်အဖိုးနဲ့ဖွားနေနေရတယ်အဖိုးနဲ့အဖွားနဲ့နွားနဲ့ရာကင်းနဲ့ကြက်တုံကင်းနဲ့နှမ်းကင်းနဲ့မြေပဲကင်းနဲ့ပဲကင်းနဲ့ထုံရင်ရင်နဲ့ထယ်လေးနဲ့အညာဆိုတော့မျက်စိနဲ့မြင်ကြည့်အောက်ပြောက်ဝါနဲ့မတူထယ်လေးနဲ့ဘွာလားရှာစားတယ်နှမ်းဆိုင်တယ်ပဲဆိုင်တယ်ဒါကိုချက်ကားကြည့်လိုက်မိလေးကိုအဖေရောမေရောမရှိဘူးဆုံးချတော့အဖိုးနဲ့အဖွားအချစ်ပို့ပြီးတော့ကြောင်းထားပြီးတော့ဆယ်တန်းအောင်စင်းထွက်တော့ညဉ့်ညံလုံးဟာမျိုးကြည့်ပြီးတော့ဒီဘက်ကအေးအောင်မြင်ကြည့်ကိုကူးပြီးတော့မှယွာပြေးလာပြီးတော့အဖိုးပြေးပြောတာအဖိုးအမခေါ်တာအဖအမအဖအမပေါ့တတိပါဖြစ်ငါမြီးမှာပါဖြစ်လာတာလေမောနေတယ်မြစ်ကန်းစားတိုင်းတောင်စားတိုင်းပြစ်တက်လာတော့ညဉ့်ညံနေဒီဘက်ကိုဆင်းရတယ်မြစ်ကိုကူးရတယ်ဒီဘက်ကတောင်တက်လာခွဲမောတော့ဟဲ့မြီးမှာပါဖြစ်လာတာလေမောတတိဆက်လာအောင်လို့ပေါ့တတိရဲ့ငိုတယ်ဘာလို့ငိုတာလဲဆိုတော့အဘနဲ့အမကိုတတိကျေးဇူးတင်လို့မြီးမှာမှာအဖေရောမေရောမရှိဘူးဘာလို့ပင်မမနဲ့လဲထဲမှာထွန်ကျွေးလို့တတိခုဆက်လာအောင်လို့မငိုပါနဲ့တမီးလေးရဆိုမီးကိုချစ်ပြီးဝိုင်းဖက်ထားကြလိုက်မီးလေးတယောက်တယောက်ထဲအိမ်မှာလူနေတာငါမီးမှာဘာလို့မစိတ်ကူးလဲတမီးရွာမှာကြောင်းဆရာမလုပ်ပြီးမူလာနာမဆရာမလုပ်ပြီးတော့တမီးအဝေးတင်နေဘွဲအောင်လုပ်မလို့ဘာအဝေးတင်လဲဒေးသွားတဲ့မန်လေးတက်ကတူအရုထားနေတယ်မိုက်တမီးမတက်ရှင်ဘူးဘာမတက်ရှင်မှာသွားတဲ့ဒေးတက်တက်သူရရတော့ရအောင်ဒေးသွားတဲ့ဘာလို့အဝေးတင်တက်ရမှာလဲဘာလို့ထားနေတယ်အဘနဲ့အမနဲ့ပြန်မှန်းပါပြီတမီးတယောက်ထဲနဲ့အဘတို့ထဲလေးတတုံးနဲ့နွားလေးတစ်ရှင်းနဲ့ညီပဲကင်းနဲ့ထုံကရဲရနေမလို့ဖြစ်အောင်တက်ထားမယ်ကျောင်းသွားဖို့ပြင်နေသုံးလေးလာကြတော့တက်တာလေးတွေဥပစာထက်အဘနဲ့အမကိုကြော့မယ်မြစ်စိတ်ကိုဆင်းရမယ်မော်တော်လေးနဲ့ဟိုဘက်ကန်ကိုကူးမယ်မြင်းညာနေမန္တလေးကိုတစ်ခါကန်းနဲ့သွားမယ်စားစီထားလိုက်ပါတော့မှတ်တယ်နော်မော်တော်ချိုမြေဝဲဝဲတာဒါတွေပဲသူကအဘနဲ့အမကြော့ခဲ့မလို့ကျော်သားလေးထွက်ကြည့်ကျွန်တော်ငိန်တော့လေယူပါမှာကျွန်တော်ဆယ်တောင်းအောင်အားလုံးကအားအတင်ညာလာပဲလိတာနှုတ်ဆက်ကြပါနှုတ်ဆက်ကြတယ်ကျွတ်ဆိုင်ဝဲနေပါတယ်လို့ပြတယ်ကျွန်တော်ငိန်ဖြုတ်ရွာနေမှာဆိုအိုးဒီနေလိုက်ပို့တာတော်ဘူးထားတော့ကတော့လို့ပြန်ထားတယ်မှာအဖိုးကြီးကတခွန်းနဲ့ပြောတာနင်းနှုတ်ဆက်စရာတကောင်ရှိသေးတယ်တယောက်ရှိသေးတယ်အဖဘာသူလဲဟိုမှာကြည့်စမ်းဆိုတော့ညောင်မင်းအောင်မှာကျိုးနဲ့ချီထားတဲ့နွားကြီးတကောင်နွားကြီးတကောင်နာမည်တော့မိနေပါဗျဟင်ပေစီဟင်နွားကြီးတကောင်ပေစီပဲစီကိုသွားပြီးနှုတ်ဆက်အောင်ဆိုမှကြောင်တော့အဘငါတို့တိန်လုံးထမင်းလှုပ်ဟဲ့လေပင်းမှာတက်နေတယ်လူတယောက်ဘဝတစ်ခုအသက်ရှင်ဖို့ထမင်းမြိုချရတာအဲ့ထမင်းလှုပ်တွေလေပင်းမှာတက်နေတာတို့မြေဖို့ဖို့သုံးရောစားလို့ရအောင်ကျေးဇူးတင်လိုက်တဲ့ပုဂ္ဂိုလ်အဲ့ပဲစီသူထွက်ကြွေးတာငယ်ငယ်လေးတွေကအိမ်ရောက်လာတာခုကျန်းတက်ကြီးရုံနွားကြီးဖြစ်နေပြီနင်းကိုတောက်တူဖို့မှာပဲစီကဆက်ဖို့မှာပဲစီကထွန်ပြီးတော့ဆက်ဖို့မှာတမီးကိုကြီးရတဲ့ရတဲ့နှမ်းလေးနဲ့ရတဲ့ပဲလေးနဲ့ရတဲ့မြေပဲလေးနဲ့ရတဲ့ကြက်တုံလေးနဲ့အဲ့ရတဲ့ငွေနဲ့နင်းကိုမန်လေးတက်သူဘွေးအောင်ထားမှာပေစီဆက်ထားမယ်တပီဘွေးရတော့မှနွားကြီးကိုဘက်ဘေးနဲ့ပြီးပြန်လှုပ်ထွက်လိုက်သွားကောင်းသွားဖို့ကြာပြူကြီးနဲ့နွားကြီးကလှလှကြီးမှုမှုချင်ချင်ကြီးကျွန်တော်နွားနံကိုကြိုက်တယ်ဖေဟာဖုန်းတကယ်တကယ်ကြိုက်တယ်ဖေဟာနွားရဲ့ကိုလုံးအနံ့ကိုလေးတန့်တယ်သူကနော်မြင်စားလို့လည်းမသိဘူးသူကတိတ်တိတ်ဟိုရှင်နေတယ်ပါလေလို့သူကတိတ်ညှီစော်မနံဘူးသူကနွားနံပြီးတော့ကြိုက်တယ်ဖေဟာလေလေပင်ကလေဟိုဂရီပါသားကြီးတွေနဲ့ဒါနဲ့သွားပြီးဖို့ပေစီသူပဲစားလိုက်မသိမထားလိုက်ပါတော့ပေစီအဲ့ကြတော့မှမြေကြီးနဲ့ဝဲလာတာနွားကြီးလည်းတိသလားပါလားလို့မသိဘူးနှားလည်းပဲမှုန်နေတော့ပေစီထိတ်ပုတ်ပြီးတော့မှခွာလည်းပဲရှက်နေတော့မှငါမန်းလေးတက်သူသွားတက်မလို့ပေစီနေကောင်းဟိုနေငါပြန်လာမယ်နော်
ကျွဲတွေနွားတွေကိုတချို့လူတွေသိချစ်ကြပါတယ်အိန္ဒိယနိုင်ငံမှာပိုဆိုးတော့ပေါ့ကျွန်တော်ရွာတွေမှာဆိုရင်ကျွန်တော်အဖိုးတွေအဖွားတွေကသူကျွဲတွေနွားတွေရိုက်တာမကြိုက်ဘူးဗျနေမကြိုက်ဘူးနော်အလုပ်သမားတွေပဲလေငှားထားတယ်မှလားချို့အညာဘက်မှာရိုက်မယ်ဆိုရင်အဲ့လူကပုံပြဿနာချတယ်နော်မင်းမလုပ်နိုင်ထွက်သွားညီတို့တကယ်ပြောနေတာကျွန်တော်တို့ဖိုးတွေဖွားတွေရှိတယ်ရွာတွေမှာမင်းမလုပ်နိုင်ထွက်သွားဟဲ့အောင်မင်းငှန့်ကြွေးမရနေတယ်သူသူခြာကြောက်ငှားစားနေတာမရနေတယ်လူလိုပဲသူလည်းပြင်းမနေတယ်မကြီးတို့သူပိတ်ကတ်တာရှိလေပိတ်ကတ်တာပဲမရနေတယ်ကျွန်တော်ပြုတ်ဘူးလို့ပြောနေတာမလို့မကြိုက်ဘူးမရနေတယ်တောင်ပြုတ်ဖြစ်မှာပေါ့ပစ္စည်းငါចောင်းသွားတက်မယ်လို့သမီးလေးကကြီးကចောင်းသွားတက်မယ်ဆာဗာရေးပစ္စည်းနေကောင်းရလားတစ်ခေါက်ပြန်လာပြန်သွားလိုက်တစ်ခေါက်ကြာတော့မန်လေးမှာចောင်းတက်နေလို့မှာစာရောက်လာတာလေစာတန်ညိုးစာဟဲ့ဟဲ့နင်းနင်းအဖိုးနဲ့အဖွားကြီးကစာလာတဲ့ဟဲ့ကြည့်လိုက်လို့မှာတန်ညိုးရလေလားသမီးအမြန်ပြန်လာရွာကိုပစ္စည်းဆုံးပြီဟာမိုက်ပေးတော့မယူတော့နွားဦးချစ်လာတဲ့ခါဒေါ်စုသူ့ခွေးကိုခွေးလို့ခေါ်တာမကြိုက်တယ်လို့ပေါ့လူရတန်အောင်တူတွေ့လာရင်ပြဿနာမင်းတော့ဒေါ်စန်းစုကြည်စောင်းတွေဖတ်တယ်မလားဒေါ်စုခွေးလေးတကောင်ငွေထားတယ်မလားယူလေးနဲ့တိကသမီးတို့စောင်းတွေဖတ်ကြအောင်တော့ဒေါ်စုဘာပြောလဲခွေးလို့မခေါ်နဲ့တဲ့ဟာမိုက်တယ်အေးခွေးကိုသူခွေးလို့ခေါ်တာမကြိုက်ဘူးတဲ့ကဲဘယ်တော့ချစ်လဲဆိုတော့လူချက်တစ္ဆာရှိလို့ခွေးလို့မခေါ်နဲ့တဲ့ဒေါ်စုအိမ်ရှိမှာခွေးကြိုက်တက်တယ်လို့ရေးတာကိုစိတ်ဆိုးပြီးတော့ခွေးလို့မရေးပါနဲ့ပြောပြန်ပြင်းပြရတယ်ဘယ်လိုရေးရလဲခွေးကိုတက်ပုံရေးလိုက်ရတယ်တပ်မလေးကတ်ထားတယ်အဲ့ဒီအကောင်လေးကြိုက်တတ်သည်မဲတောင်ဆန်းစုကြည်ဗိုလ်ချုပ်ဆန်းသမီးမိုက်တယ်သူ့ရဲ့တက်တော်စောက်ကျမဒီခွေးလေးကိုချစ်တယ်ကျမအိမ်ပြန်နောက်ကျရင်တဲ့သူ့မျက်နှာကြီးကစတီဘော်တက်ထိုင်ပြီးတော့မှမျက်နှာကြီးကဘာလို့အကြာကြီးတွန်းနေရလဲလဲဘာလဲဆိုဟာမျက်နှာမီးသူလုတ်နေတယ်သူကတခါကျရင်အဲတခါတခါလူစိမ့်နေလာပြီဆိုရင် तू ကကျမဘေးကခေါ်မှာဒုဝင်ထိုင်နေတယ်ကျမဘေးနားမှာလူကြောကတ်ထိုင်တာ तू မကြိုက်ဘူးတဲ့ဒီခွေးကသူစိတ်စိမ့်နေပြောတာကျမဒီခွေးကိုချစ်တယ်တဲ့တောင်တော်စုကသူ့ခွေးကိုခွေးလို့မခေါ်ဘူးမခေါ်တားကြီးပဲခေါ်တာခွေးခွေးလို့ခေါ်တာသူမကြိုက်ဘူးတော့တကယ်ကျွန်တော်တကယ်ဟာကိုပြောနေတာအိမ်မှာအဲ့ဒါကိုကတ်တာကိုသူမကြိုက်ဘူးခွေးကြိုက်တက်တယ်ဆိုတော့နင်ကဘာလို့ခွေးလို့ရေးတာလဲခွေးကိုဟာပြဿနာတော်စုရတယ်နော်ငါခွေးဘာလို့ခွေးလို့ရေးတာလဲတဲ့ဟာအန်ဒီစုဘလို့ရရမလဲဓာတ်ပုံရိုက်လိုက်လေဓာတ်ပုံရိုက်ဓာတ်ပုံလေးရိုက်လိုက်အကောင်လေးမိလေးတယ်ဒါလေးကြိုက်တက်တယ်ဒါပဲဆိုတော့လူတွေရဲ့တန်ရောစင်တရားကိုကျွန်တော်ကနားလဲတာဒါမျိုးဖြစ်မှာပေါ့မထူးဝထုတွေကဇက်လိုက်နွားကြီးပေတော့ရေးလိုက်တာပေတယ်မြေဘူးနော်သမီးအမြန်ပြန်လာရွာကိုပေးစီဆုံးပြီလူတည်တဲ့အတိုင်းမင်းတို့ကျေးဇူးရှင်ခင်ဗျာငားတွေပဲတည်တာလို့မှခင်ဗျာရက်လေဆုံးတွတ်နေရရှိသေးတာပဲဗျာဟင်းသနာမောင်နေတော့ကျွန်တော်အိမ်အိမ်ပြတော့ဖုန်ကြီးတွေဆွန့်ကန်နေတာငွေငါစိတ်ကျွေးပြီးတော့လူရုပ်ရုပ်နေကျွန်တော်ကစပိန်လေးနဲ့ဈေးသွားတာဟင်းသနာမောင်နေတော့ကျွန်တော်ကိုယ်တိုင်ချက်တာလူတွေများလိုက်တာဒီဘာဖြစ်တာလဲပေါ့နာရေးလားမင်းတို့မှဟေးဘာဖြစ်တာနာရေးလေဗျာဘယ်သူဆုံးလာလဲဗျာလို့တာကြီးပေါ့တဲ့ကျွန်တော်လူထင်နေတာဘယ်ကတာကြီးလဲဗျာဆိုဟိုမလေးတဲ့ငါးကြီးတကောင်ကန်တော့မှပြက်ကြီးသေးနေတာအလှဝင်းငါးကြီးဆို15သိန်းကျန်လာပါလားမသိဘူးအဲ့ဒါကိုသူကဇာပနာလုပ်နေတာဖုန်ကြီးတွေဆွန့်ကန်နေတော့ကျွန်တော်ကထားပါတော့ငါးတောင်တလောက်လွမ်းမှာတော့နွားကိုလွမ်းမှာပေါ့ချက်ချင်းတက်တာတပြီးတော့မှရွာပြန်ပြေးလာတယ်ကားတရန်မန္တလေးကနေမြင်းညာကားအရော်ဒီမြို့ကိုတစ်ခါပြန်ကြောဆက်လှိန်နဲ့ဟိုဘက်ကိုတစ်ခါတာဝတ်တစ်ခါပြန်တက်ရောက်သွားလှမ်းကြည့်တော့အိမ်မှာအတုပအိမ်အတိုင်းပဲလူသေးတဲ့အတိုင်းပဲလူတော့တိတ်မရှိဘူးဖြားလေးတွေခင်းထားတယ်ကိုင်းကလေးတွေပါရေးချထားတယ်ရင်းနှီးချမ်းလေးတွေပါလေးတွေနဲ့ဘာလို့လဲရွာတွေကတင်းလာလာမေးတာအဘတို့ပစ္စည်းဆုံးသေးတယ်ဆိုဆုံးတယ်ဆိုအေးငါနွားကြီးလည်းမဖြစ်တယ်မသိပါဘူးဟာအတက်ကလေးကြီးပါပြီညတော့အကောင်းဟဲ့မနေ့ကျတော့ဆက်ဆန့်ကြီးအဲ့ညောင်မဲမှာပက်လက်ကြီးပဲဘယ်လိုဖြစ်တယ်မသိပါဘူးဆိုဖြစ်တယ်လာလာမေးလို့ तू ကပြင်ထားတာသို့တော့ तू သားတော့လူရှင်းနေပြီအဘဆိုပြစ်တယ်သွားတော့အမဟိဆိုတပြစ်တယ်မှာမြီးအဖွားသုံးရောကန်းနားဆက်မှာဆုံရတာတောင်ဆက်မှာမှန်ကြီးမလေးဆိုအဘတင်းနွားပစ္စည်းရောဆိုတော့ကောင်းကဆက်ကြသွားတယ်ဆုံးပြီလေသမီးရဲ့အကြောင်းကြားရတာပဲလေသမီးပစ္စည်းကိုတွေ့ကျင်တယ်အော်သမီးရဲ့အကြောင်းကြားတာဘာလို့လဲနွားတွေ့လို့ရမလားလူမပုတ်တာကြီးအသေးနဲ့နောက်နိုင်ပိုင်းတိမဲဘာလို့အကုန်လုံးကိစ္စပြဖြတ်လိုက်ကြတယ်နော်နော်နောက်ဖြတ်ပြီးတော့လေအယိုးတခြားအသားတခြားပေါ့ဂျိုကဂျိုသိင်းကြီးနဲ့လို့သိင်းအမိလူကြီးနဲ့လူကလူပေါ့ဒါမှမဟုတ်သမီးလှုပ်လှုပ်နော်ရှင်းလိုက်ပြီပေါ့မရှိတော့သမီးရဲ့အဖသမီးကဘာလို့မဆောင်တာလဲသမီးလူမပုတ်တာသမီးရဲ့တိတ်ဆန်လေးအကြိုက်မထားဘူးဒါပေမဲ့သမီးဒီကိုအမှတ်တရတော့ငါတို့ပစ္စည်းထားတယ်ကြည့်ကျင်လားဆိုတော့သမီးကြည့်ကျင်တယ်လေလာခဲ့အမိုက်မှာဆိုပြီးတော့မတော်သမီးကမိုက်လို့ဖတ်ဘူးရင်းနှီးမှာမရှိလုံးလုံးလာခဲ့အမိုက်မှာဆိုပြီးတော့ဝေးရဆိုပြီးတော့အိမ်တော်ဖေးကိုပတ်ပြီးဆွဲခေါ်လာတာဒီကနေ့အိမ်တိုင်းတော့အိမ်တော်ဖေးထားလိုက်ပါတော့ပိုက်အိမ်မှာနေပစီဟဲ့ကောင်မအဲ့ဒါပစီဆိုကြည့်လေတော့တရေပေါ့နွားတရေနွားတရေသိတယ်မလားဖက်နှက်လို့တဲ့ဟာရင်နွားတရေကိုစန့်အောင်လို့အမဲသားဖြတ်ပြီးတဲ့အခါကျတော့တရေချက်ကိုအပေါက်လေးပေါက်ဖောက်ပြီးကျိုးနဲ့ချီပြီးတော့ဒီမြေကြီးမှာနေပူထမ်းတာလားတရေစန့်အောင်လို့ကျွန်တော်အညာမှာမိထီလာလို့ပါလို့ရေနံကျွန်တော်တို့မှာစိတ်တေးနွားတေးရောင်းတဲ့လူတွေလို့တွေ့ဦးတယ်မလားဒါအသေးဆန့်အောင်လို့ငုတ်တိုင်လေးတိုင်ချီပြီးတော့မှဆန့်ပြီးတော့မှဆွဲဖြန့်တာနေပူထမ်းတာနောက်ဘေးကွက်လက်ကြီးမှာလက်ခွင်းနေကြမှာအဲ့ဒါနေပေစီအဘအဲ့ဒါပေစီလေးပေစီတေးလေးသမီးရဲ့ပေစီတင်နေကန်ကြီးလိုက်လေဆိုမှာ
အမလေးဆိုမိမိမလေးမိမလေးဆိုအမလေးအဘအဲ့မမရောက်သေးဘူးအမလေးပေးစီဆိုပြီးထိုင်ချပြီးတော့မှအဲ့ငွားတေးလေးကိုလိုက်ပုတ်နေတယ်အနှွေးတက်ကလေးတွေဘာလေးရှိသေးလားသွေးလေးတွေဘာလေးတိုးနေသေးသလားနော်ငွားရဲ့မတင်ရအနှွေးတက်ငွေ့ငွေလေးမှကျန်သေးသလားဆိုလိုက်ပုတ်ကြည့်နေတာပေးစီပေးစီအဘတမီးနွားကြီးလာတယ်ဦးစားငုတ်တို့ထိုင်နေအဖိုးကြီးကမတ်တက်ငိုနေပြီအဘတမီးနွားကြီးပေးစီလာရင်ပစ္စည်းပစ္စည်းပစ္စည်းလုံးနေတော့မလက်ဆွဲပြီးဆွဲဆမ်းမှာမတ်တရက်ပြီးတော့မငုံနဲ့တိတ်ယူတော့တပိငုံမနေနဲ့တဲ့တခုတည်းငါပြောမင်းတော့တဲ့ပစ္စည်းသေးတော့ဂျိုရောသေးရောအသားရောလူယူကြတာတသက်လုံးထွန်ကျွေးလာတွေ့လားကြက်သွန်ကင်းနှမ်းကင်းပဲကင်းမြေပဲကင်းငါတို့တိတ်ရင်လုံးနေချောင်းနေဖို့တို့လင်မယားနေအိုးကြီးကမှစားဖို့အဲ့နော်ထွန်ကျွေးလာနေနားလေလားတဲ့အခုသေးတော့ဗာချမ်းငယ်လေးတဲ့တေးပိုင်းပေါ့အဖိုးတော့ဘာလို့မထင်လဲတဲ့ရောက်ကြောင်းဆရာတော်လှူဖို့ဒါနေဦးထမ်းထားတာလေတရေတိုင်းဖုံးတော်ကြီးတွေတရားဟောတဲ့ခါကျရင်ဒီတရေလေးကိုဖြန့်ခင်းပြီးတော့အောက်ကထိုင်ပြီးတော့တရားဟောတဲ့ခါကျတော့တီလာပေးပါပေးငါးပါးတီလာပေးရှစ်ပါးတီလာပေးနော်နေမကြောင်းတရားဟောတဲ့ခါကျတော့ပေးစစ်တေဘောထိုင်ပြီးဟောတော့ပေးစစ်ကုသိုလ်ရတာပေါ့တမိပြောနေတာအဲ့ဒါမဟုတ်ဘူးလေဘာမှပညာမတတ်တဲ့ပေးစစ်လို့နွားတော်မှတသက်လုံးထွန်ရက်ကျွေးမြို့ပြီးတော့နောက်ဆုံးတေးတဲ့ခါဘာချန်ခဲ့လဲတေးချန်ခဲ့တယ်အဲ့ဘတို့ထိုင်ဦးမှာလေနေတော့လူတွေလေတဲ့ငါမိမနေလူမှလာတဲ့ရှေ့တော့မှလည်းပေးစီလို့နေရုံးကန်ထွန်ရက်ဖို့လူတွေဘဝမြေကွက်ထဲမှာနေထွန်ရက်ဖို့လူတွေသေသွားပြီးရင်လည်းပေးစီတော်မှနွားတော်မှတရေပိုင်းလေးချမ်းခဲ့သေးတာနေလူမချမ်းခဲ့သေးဘူးလားတဲ့လူတွေကတခုခုမချမ်းခဲ့သေးဘူးလားအောင်ဆန်းကပါချမ်းခဲ့တယ်လဲစိတ်ပြေတာပါချမ်းခဲ့တယ်လဲလူမရှိတော့ဘူးငါတီးခဲ့တဲ့လက်တံတွေဖျောက်နေမင်းတို့နားထောင်ကြတော့ငါမရှိတော့သေးပြီကြာပြီမိုက်ဆန်းရချစ်ဆွေကျုပ်တီးခဲ့တဲ့လက်ွက်တွေနားထောင်ကြခင်ဗျားတို့သိရကျုပ်မရှိတော့ဘူးတုန်နေသိနေကျုပ်တော့မရှိတော့တချင်းနဲ့အများကြီးကြံခဲ့တယ်နားထောင်ကြကြိုက်တယ်လည်းရှိမကြိုက်တယ်လည်းရှိတော်တော်ပြောနေတာကော်ဂျင်နေဝင်းဟေမနဝင်းဖေးကျုပ်တိုးဆောင်ခဲ့တဲ့ရုပ်ရှင်ကားတွေကျုပ်တော့မရှိတာကြာပြီကြည့်ကြအခါတော့ကတာလူတစ်ခုတော့ချမ်းတယ်လေသူကရုပ်ရှင်ချမ်းမလားတချင်းချမ်းမလားထိကြလို့တားသမီးများအတွက်စီးပွားရေးငွေကြေးချမ်းမလားလူလက်ရေးချမ်းမလားပရိသတ်သမားလေးတွေကဘာချမ်းမလဲစာတင်ကြောင်းတွေချမ်းမလားတံတားတွေချမ်းမလားမစင်းအောင်ချမ်းမလားကကြောက်စရာကြီးတော့တချို့လူတွေအမတန်ကြောက်စရာကောင်းတယ်အညာဘက်ကရွာတရွာသွားတဲ့အခါမှာခင်ဗျားတို့တွေရှိရင်ကျွန်တော်အလှလုံးခံလိုက်ရှင်တည်တယ်ကျွန်တော်တတိယကျွန်တော်တွိုင်းတတိယဝါတာခင်ဗျားတို့ပါလေမုံရွာတို့ကတို့တွိုင်းတန်းလန်းတယ်ခင်ဗျားတို့ဟိုဘက်ကပုံတောင်ပုံချောင်းကိုကျော်မင်းနေရရွာလေးတွေသွားတာကျွန်တော်ရဲ့ဆရာချီဦးညိုရဲ့ရွာနဲ့မြို့နေရလှမ်းတော့ပလဲနော်ပလဲမင်းတိုင်မြင်တာရွာလေးလှမ်းတဲ့အခါကျတော့ရှွန့်စည်းတယ်ရှွန့်စည်းတယ်သူကနွေမှာသွားလို့ရတယ်မိုးရင်းကြရင်သူကစက်ဘိန်းတော့နင်းလို့မရဘူးဆိုင်ကယ်လည်းမောင်းလို့မရဘူးအဲ့ဒါမိုးရွာလာပြီဆိုရင်စက်ဘိန်းနဲ့ဆိုင်ကယ်တွေဒီတိုင်းပြစ်ချထားကြရတယ်ဒီတိုင်းထမ်းပြီးသွားလို့မရတော့ဘူးဒီတိုင်းတွန်းလှဲထားကြရခင်ဗျာလူတာလွတ်သွားပြီတော့ဒီဒူကောင်းလို့နေတာဦးတနေ့ကျွန်တော်တို့ရောက်သွားတဲ့အခါကျတော့တေဝါလုံးကကျွန်တော်တို့ကိုကြိုဆိုကြတာနွေပဲကြီးဖုံချောင်းထားလမ်းရကောင်းသွားပြီကြောက်စက်တွေခဲထားတာတေဝါလုံးကြည့်တော့အကုန်လုံးကရုံးလေးတွေတချို့စပင်လေးပြန်ပေါက်တာအထူးသဖြင့်မိန်းမလေးတွေဟာကျွန်တော်တို့အညာမုံလေးတွေနဲ့ကြွေးတာဆရာရှင်းနဲ့ကျွန်တော်တို့ပြီးတော့ငိုးနေရတာတမီးတို့ဘာလို့ငိုတာလဲဆိုဆရာကြီးတို့လမ်းကောင်းကောင်းလေးကလာလို့တဲ့တမီးတို့အဲ့လမ်းကိုတမီးတို့စပင်းလေးကိုဂရုံးတော်ပြီးခင်းလာတာဟာဘလို့ဖြစ်တာလဲဟာဆယ်မင်းတော့ဝေးတယ်မြို့နဲ့တချို့လူတွေလမ်းမှာနေငွေကြေးလို့ဆုံးတာတို့ကိုမင်းဆောင်နေမဝင်နိုင်လို့ဆုံးတာတို့အများကြီးရှိတယ်ပြဿနာလေးကြောင်းမသွားနိုင်ဘူးရှွန့်လိုက်မလို့တမီးတို့ဘယ်သူမှလာမခင်းပြီးတော့တမီးတို့ယူပါလေအညာယူပါလေဆင်းရတဲ့ခါကျတော့ယူသားတွေအစီဝတ်ထိုင်တဲ့ခါကျတော့ဘလို့လုပ်ကြမလဲဆိုတော့မရှိရှိတာနဲ့ခင်းမယ်ဆိုပြီးတော့တမီးတို့မင်းလေးမှာသွားပြီးသဘောတော်လူနေကောင်မလေးတွေကတလောက်ဘယ်လောက်ထက်ငါတော့ဖြင်းငါတော့ပေါ့ရန်ကုန်မှာအနှိတ်ခမ်းလုပ်တဲ့လူကလည်းတောက်ဘယ်လောက်ထက်တပြည့်ရွာမှာကြံခဲ့တဲ့ကောင်မလေးတွေလည်းနှမ်းဆိုင်ပဲဆိုင်နော်နှမ်းနှုတ်ပဲနှုတ်ညီပဲနှုတ်အရှိပါလေအတားတွေကလည်းပတ်စံမရနေတဲ့ခါကျတပည့်တို့ကတို့စပင်းတွေရောင်းကြအောင်ဆိုပြီးတော့တရွာလုံးရောင်းတာဆရာစပင်းတွေဖြတ်ပြီးတော့ဂရုံးတော်ပြလိုက်တာစပင်းဝယ်တီလေးတို့တပိတ်တော်ဘယ်လောက်သုံးသိနေမှာတို့အညာမှာစပင်းဈေးတပိတ်တော်သုံးသိအောင်ရှိတယ်အကုန်လုံးတောင်းတုံးလိုက်တာကိုကျွန်တော်လေးမြင်ဒီဟောကြောင့်လေသူတို့ကျွေးတဲ့မုံလေးအညာမုံလေးနေနဲ့အကုန်လုံးကလုံးလေးတွေကအပြိုလေးတွေကတမီးတို့အားလုံးဆရာရဲ့တုံးပြီးတော့ရောင်းလိုက်တာဟိုနေ့လောက်ရတယ်တဲ့တမီးတို့တိန်း40နီးပါးရတယ်တေပါလုံးတေလုံးကလုံးအဲ့ဒါဖိုးကြီးသမားပေါ့ဖိုးကြီးနေမှာတော့ထားလိုက်ပါတော့ကြော်ညာကြမှာလို့သူတရားပွဲလာဟောပြီးတော့သူရတဲ့ပတ်စံလေးတိန်း120လောက်ပေးတယ်တမီးတို့ပတ်စံနဲ့ပေါင်းတော့200လောက်ရတယ်နဲ့တမီးတို့ကြောက်ခဲလေးထုတ်ပြီးတော့ခင်းထားဆရာဒီလန်းရတယ်ငါကျွန်တော်လေးအိတ်ကောင်လေးဇမင်းလေးတိန်းနေငါတမီးတို့ငါညမလေးတွေညီတို့တွေဘဝတွေဟာဆိုသူတို့တိန်းသူတို့ဒီလန်းချန်ခဲ့တာပေါ့ပြောနေတာသူတို့လေသူတို့တွေဒီလဲချန်ခဲ့တာပေါ့အဲ့လမ်းကိုငါတို့ယူဟာအပြိုတွေအကလုံးကရုံးတုံးပြီးခင်းထားတာဒါမျိုးပေါ့လူဟာတခုခုတော့ချမ်းမှာပေါ့ဆိုတော့မထိုးအိပ်ရေးတဲ့
ုထုဖတ်တဲ့အခါသေးတိုင်းဖတ်တဲ့အခါကျွန်တော်ပထမဆုံးမြေကိုဝဲသွားတယ်ဗျနင့်မိုးနေရတယ်နင့်နွားသေးပြားချင်ခဲ့တယ်နေပါချင်ပါလေဆိုအပသမီးသိပါတယ်ဆိုဒါလေးဝတ္ထုလေးကကျွန်တော်ဖတ်ရင်လည်းလေစိတ်ထဲမကောင်းဖြစ်ရင်လည်းကျွန်တော်ခုနပြောတဲ့ Shelly လိုပဲပေါ့ Shelly เนาะအင်္ဂလိပ်ပြောဆရာ Shelly ပြောသူကနုပညာတွေဟာစတယ်လို့ delight နှစ်သက်ခြင်းနဲ့စတယ်လို့เนาะ poetry begin at delight and ends at wisdom ညံမှာတော့ဆုံးနေဝတ္ထုဖတ်ပြီးတဲ့အခါကျွန်တော်မောင်သားချိုစိတ်ပြောင်းသွားတယ်ဟုတ်တာပေါ့မောင်သားချိုဆွေးတဲ့ကောင်စာရေးဆရာစာအုပ်တွေအခုရေးတာအုပ်90လောက်လို့ရှိပြီကျွန်တော်လည်းတော်တော်ရေးပါတယ်အင်းတိတဲ့ငါချမ်းအောင်မယ်တိတဲ့ငါလွတ်လွတ်အောင်မယ်များများချမ်းမှာပေါ့ေကောင်းလိုက်တာတို့လူတွေရှိစင်မှာလဲပေစီလို့တို့ဘဝလက်ွက်ထဲမှာတို့ထုံညက်ရက်ကြမှာပေါ့အင်ဂျင်နီယာကအင်ဂျင်နီယာပြင်နေထုံရက်ပေါ့ဆရာဝန်ကဆရာဝန်ပြင်နေထုံရက်အောင်ပေါ့ရှင်းနေရရှင်းနေပြင်နေထုံရက်ပေါ့ပြီးတည်တဲ့ခါကျတော့လဲတေပြားချန်တယ်လို့တခုတော့ချန်ခဲ့အောင်လောကကြီးတွေ့ကောင်းနေဝတ္ထုกว่าဆိုကျွန်တော်မှဘာမှသွားဆုံးလဲဆိုတော့ကျွန်တော် wisdom မှာသွားဆုံးရတာစိတ်ပြောင်းသွားတယ်ကျွန်တော်ကစောကြီးလက်ဒီတိုင်းပဲပေါ့ထိုးတော့လဲထိုးတော့ကြိုးချော်လို့သွားအမေကိုအမြင်ကတ်တယ်အရွှေနှဖာကြိုက်တယ်ကွာလေချစ်စရာလေးတိုးစစ်စီလေးအဖေကြီးလည်းအဖောက်သွားဆင်းနေတယ်ကွာနည်းနည်းလေးကြာလာတဲ့ခါကျတော့ငါတို့ကရောဟာငါတို့ကမျက်စိမှုံတာကိုကိုကိုငါမျက်စိမှုံနေပြီကိုမပြောဘဲနဲ့ငါအပောက်သွားဆင်းနေတဲ့ကောင်တွေတို့တွေကလည်းကွာကောင်းလိုက်ကြီးကြာ wisdom ကိုသွားဆုံးနေသူကဒီတိုင်းပဲကိုနေဝတ္ထုဖတ်တဲ့ခါကျတော့လေတာမင်းအစအဖေကိုပြောဖို့ကောင်းနေဒီတပ်ပုံရှိနေတာဖေးဘာလို့မလို့လဲမိမိဇာပနာနေရမိမိအလောင်းမြေချတော့ကအကောင်းနေကိုဒီပုံလေးထည့်ပြရအကောင်းသားသားရဲ့သူဘယ်လောက်ဝမ်းသာရှာမလဲပါဖေးပြောဖို့ကောင်းတယ်။အိုးတပေါ်ရကြည့်လိုက်တာစသည်ဖြင့်ကျွန်တော်ကြိုက်ပြကြိုက်တဲ့နောက်မှာချစ်တဲ့နောက်မှာကျွန်တော်ဘာပါလာလဲ Wisdom ဉာဏ်ပညာပါလာတယ်။အဲ့ဉာဏ်ပညာပိုင်းလူတွေပြောင်းတယ်။ကိုသတိထားကြည့်။အဲ့ဉာဏ်ပညာပါလာတဲ့လူတွေကိုပြောင်းသွားတယ်လေလူက။ဘာမှနိုင်ငံမှာလူတွေအဲ့လိုပြောင်းဖို့လိုတာ။စာကောင်းပေကောင်းတွေကျွန်တော်တို့ဝေပုံရတယ်။ကျွန်တော်နိုင်ငံဖြစ်တယ်။ကျွန်တော်တို့ကမဆိုင်ဘူး။ဘာမှနိုင်ငံအပြောင်းလဲမှာကျွန်တော်နိုင်ငံသားတွေစိတ်တွေအရင်ပြောင်းဖို့လိုတာပဲ။ကျွန်တော်တို့ကအခုတော့စာမဖတ်ပေမဖတ်တိုက်ပြီးဆင်းရဲလို့တော့ကျွန်တော်တို့ကမနက်10မိနစ်ည10မိနစ်စားလို့ရရင်ကျင်းတတ်ပြီလို့ဖြစ်နေပြီးတော့အဲ့နောက်လိုက်လုံးအားကြည့်တဲ့အတွက်ကျွန်တော်တို့ကသရှင်လည်းကောင်းကောင်းနားမထောင်နိုင်စားလည်းကောင်းကောင်းမဖတ်နိုင်လူကတန်း60ရှိတယ်စားဖို့ရောင်းရတာတထောင်မပြည့်ရင်ဘူးအဲ့ဒါကျွန်တော်တို့ကနည်းနည်းပါပါရောင်းရတယ်ပါလို့ကိုနေဝင်းမြင့်တို့ကရောင်းရတယ်ပါလို့မောင်သားချိုလည်းစားလို့ပါရောင်းရတယ်ကျွန်တော်ကတော့နည်းနည်းလေးချိုက3-4တောင်လောက်ရောင်းရတယ်ကျွန်တော်ကရက်တိကျွန်တော်အဲ့ဒါ56ပဲရှိတာအများစုကတချို့နာမည်ကြီးစားရေးဆရာကြီးတွေနော်တိတ်ကောင်းတယ်ကျွန်တော်မကောင်းပြောင်းဘူးဆရာပါတဲ့ခုဆိုထိတ်ထိတ်သေးပဲခင်ဗျာသူကတခါတထောင်ပဲကုန်တာဗျာဆိုတော့လူသား60ရှိပြီးတော့ကျွန်တော်တို့အားလုံးအဲ့ဒီဟာတွေကိုမဖတ်နိုင်တော့ဘူးမဖတ်နိုင်တော့ကျွန်တော်တိရစ္ဆာန်သားသားကျွန်တော်တို့မနဲ့ထင်းညာထင်းရှားစောင်းနေပြီးနေတဲ့လူတွေဖြစ်တဲ့အတွက်ကျွန်တော်တို့ mindset ကလည်းကျွန်တော်တို့မကြော်ရလာဘူးပေါ့မပြစ်ရလာဘူးကျွန်တော်ပြောချင်တာနိုင်ငံပြောင်းခြင်းကျွန်တော်တို့အားလုံးစိတ်တွေပြောင်းဖို့လိုတာပေါ့စိတ်တွေပြောင်းဖို့ဆိုတာဉာဏ်ပညာကောင်းကောင်းကျွန်တော်တို့ခံစားဖို့လိုတာပေါ့အဲ့ဒါမှတဲပြရတကယ်ပြောင်းမှာပေါ့အဲ့လိုမဟုတ်ဖ ೇನೆ ကျွန်တော်သားလိုဟာမျိုးတုံနေသေးနေတာနေပြီးတော့ငါတို့ကြောင်းသားဘုရားလုံအောင်လုပ်နေတော့ခင်ဗျဒီနိုင်ငံမှာပြောင်းအောင်ကျွန်တော်ပြောချင်တာတကယ်စာကောင်းပြေကောင်းတချင်းကောင်းဒီမြောင်ကလေးလုံမှာပေါ့မဟုတ်လားကျွန်တော်ပြောလာလဲနေတော့အချိန်လေးကလင့်သွားမှုရလားမသိဘူးနော်တဏှာပြစ်ပြီးထင်းနော်ပြစ်ပြီးထင်းနေဟုတ်ပြီအဲ့တော့များစွာပြောချင်ပါတယ်စင်ကူပိသက်စကားလေးပြန်ချုံရရင်ကျွန်တော်ကောင်းစင်ကတယောက်တည်းပြောင်းလို့မရဘူးကနိုင်ငံသားတွေအားလုံးပြောင်းအောင်ပါပါတန်တရာထဲမှာအသေးကြီးဆုတ်ကင်မထားပါနဲ့တရည်သေးမလုပ်ပါနဲ့ဒေါ်စုကြိုက်တဲ့စာအုပ်ထရဇက်လိုက်မင်းသမီးလို့ဖြစ်ရမှာပေါ့ဟိုလီကိုလိုက်လီလေးကိုညကြအင်တာနက်မှာထည့်ကြည့်သမ်းပါဦးအဲ့မှာရေးထားတယ်လိပ်စာ address traveling နဲ့ခီးသွားနေသည်တဲ့ခါရပြောင်းလဲနေတယ်စာရီပြောင်းဖက်နေတယ်တချင်းတွေပြောင်းနှားထောင်နေတယ်ကိုကျင်တရားတွေပြောင်းနေတယ်အယူဆတွေးခေါ်တွေပြောင်းလဲနေတယ်စဉ်းစားမှုစဉ်းစားနည်းတွေပြောင်းလဲနေတယ်အသည့်တရားတွေပြောင်းလဲနေတယ်traveling ခီးသွားနေရမယ်ပေပြရနေနဲ့မှန်တနေရာလေးရနေကြည့်နေမကောင်းဘူးကျွန်တော်တို့ကရွှေ့ရမှာပေါ့ဟုတ်ပါလားရွှေ့တဲ့ခါကျတော့လည်းကျွန်တော်တို့ကတာမန်အပေါ်ယံလေးတွေရှက်ပြီးတော့တခြင်းလေးတွေကျွန်တော်သားတွင်းလေးတင်းနေတယ်ဟွာလေးဖြစ်လာုံလေးနဲ့မပြီးနိုင်ဘူးကြော်ကြော်မျိုးလိုပဲကလေးပူလာပုံလေးနဲ့မဖြစ်နိုင်ဘူးဟုတ်ပါလားစိတ်စေတနာတွေအားလုံးကကျွန်တော်ရင့်ကျက်တည်ငြိမ်ပြီးကြီးထွားလာဖို့လိုအပ်တာပေါ့အဲ့ဒီအတွက်လိုအပ်တဲ့ဆေးကတော့ဗားဆေးလဲဆိုရင်စာကောင်းပေကောင်းဖတ်ခြင်းအမှုပညာကောင်းမြောက်ကိုခံစားခြင်းနဲ့ကျွန်တော်သွားနေမှာပေါ့ဟုတ်ပါလားအားလုံးဟိုအဝေးရလာပြီးတော့မနက်ဖြန်ကျတော့ကျွန်တော်ပြန်ကြအောင်မှာပေါ့နော်ခုလိုကျွန်တော်တို့နားထောင်ပြတာဝမ်းသာပါတယ်ဗမာပြည်မှာစာပြေဟောပြပွဲတွေကျွန်တော်တို့လုပ်နေတာတနည်းအားဖြင့်ကျွန်တော်တို့ဟောတော်ဆရာချီဦးညွန်းနဲ့ကျွန်တော်နဲ့ဟောတယ်ပြန်သွားရင်လည်းကျွန်တော်တို့ဘွဲတွေရှိသေးတယ်ဆက်ကြတော့ပြည်ပမှာလုပ်တာကတော့ခင်ဗျားတို့အများဆုံးစီကားတဲ့ဘွဲတွေကတော့မလေးရှားမှာစီပါတယ်စင်ကာပူမှာစီပါတယ်ထိုင်းမှာစီပါတယ်ဂျပန်ကျတော့နည်းနည်းပါတာပေါ့ဗမာလည်းနည်းတာ哦အော်စီမှာလည်းရှိတယ်တိုးတိုးအော်စီကလည်းပါတာပေါ့နည်းတဲ့ခါကျတော့ကျွန်တော်အော်စီတော့ထပ်သွားအောင်မယ်ခုလောက်ဝင်ရောစကိုနေကိုနေကြီးကျွန်တော်နဲ့အော်စီဘေးလူကတော့ပါသေးတယ်ကျွန်တော်တို့နှစ်ဘက်သုံးဘက်နော်လောက်ကြတယ်ဗမာတွေကတိုးတိုးစင်ကာပူကတော့ဗမာတွေလည်းများတာတပိုင်းနေတာလည်းတပိုင်းပညာရေးချင်းတစုံတရာမြင့်တဲ့လူတွေများတာလည်းတပိုင်းပေါ့အဲ့အတွက်ကျွန်တော်ကဘာမှ bias မပါပါဘူးသူစိတ်မဆိုးနဲ့ထိုင်းကြတော့နည်းနည်းလေးနေရလူငယ်လေးတွေကနော်
တွေ့ရတယ်ညှို့ညှို့ငယ်ရတယ်တမီးတို့ညှို့ငယ်တယ်ဘောင်မီလေးတွေက2003နန်းလေးဂျင်းဘောင်မီလေးတွေနဲ့တီချက်ကလေးတွေအဟောင်းလေးတွေနဲ့တိုက်နေမှာတွတ်တွတ်တလုံးလေးတွေနဲ့ဆိုသူနည်းနည်းလေးပင်ပင်မရှာတယ်ဒီမှာကျတော့တစုံတရာသောဉာဏ်ပညာမြင့်တဲ့လူတွေများတာလည်းပါတဲ့ခါကျတော့ဒီလိုပွဲမျိုးတွေကိုတိုက်တိုက်ဝင်ဝင်လုပ်နိုင်ကြတာပေါ့နော်လုပ်နိုင်ကြတာပေါ့ဒါလည်းကျွန်တော်တို့စင်ကူရောက်ပါမှာအများကြီးစိတ်နဲ့စိတ်ထားနဲ့ကျွန်တော်တို့ရဲ့ဆွတ်လွဆွန်သားမှုတွေပါပဲအားလုံးဝမ်းသာပါတယ်ကျွန်တော်တို့ကလည်းနော်ရှစ်ဆက်လက်ပြီးတော့ဒီထက်ကြိုးတက်ပါစေမမနိုင်ငံအ мян တာယာလာတော့ခါမှာလေကိုယ့်ရဲ့ကိုယ့်ရဲ့အ мян ဆုံးပြန်လာနိုင်ပြီးတော့မှဒီလိုနေသလိုအချိန်နှမျိုးပြောနေအောင်တောင်းတောင်းတင်းနေနေနိုင်အောင်လက်နိုင်ငံဖြစ်လာတဲ့ခါမှာပြန်လာညပါစေနော်ရှစ်ဆက်ပြီးတဲ့စာကောင်းပေကောင်းတွေဖတ်ပြီးတော့မှကိုယ့်ကိုယ်ရောတော့လကောကိုယ့်သားကိုယ့်သမီးကိုယ့်လက်လန်းမိရာလေးကိုတော့ကောင်းဒီထက်ဒီထက်ကြိုးတက်လို့ဖြစ်အောင်လှုပ်ဆောင်နေကြပါစေလို့ကျွန်တော်ဆုတောင်းနေတယ်ကျွန်တော်ဒီကုန်းချုပ်ပါတယ်ခင်ဗျာ